Father, that's all that you really said in that bill.
ဒီခက်ခဲတွေကိုမှရှိမရှိစဉ်းဉဏ်စဉ်းစားပြီးတော့ထိုခက်ခဲတွေကျော်သွားဖို့အတွက်ဘယ်လိုခေါ်အားတွေပြည့်စုံရမလဲဆိုတာဒါအရေးကြီးတယ်ကိုယ်ကကိုယ်စဉ်းဉဏ်သုံးသပ်ပြီးတော့ရင်းစံကြုံတွေ့နိုင်ရတဲ့ခက်ခဲအမျိုးမျိုးကိုခေါ်အားရှိမယ်ဆိုလို့ရှိရင်ကျော်သွားလို့ရတယ်ခေါ်အားဆိုဒီမှာမိမိတို့တဏ္ဍာမှာမရှိသေးတဲ့ခေါ်အားကိုရှိအောင်နေချင်ပြီးတော့ယူရတာမျိုးရှိရှိပြီးတဲ့ခေါ်အားကိုလည်းကြံ့ခိုင်လာအောင်လုပ်ရတာမျိုးရှိတရားရမှာကျော်တော့နိုင်လို့ဆိုတာအရေးကြီးတဲ့ခေါ်အားလေးလိုအပ်တယ်ဒီတရားဒေသနာကိုနာပြီးတဲ့အခါကျလို့ရှိရင်ဒုတိယအခက်ခဲဘယ်နှမျိုးကြုံတွေ့ရလဲသူကြုံတွေ့လာတဲ့အခက်ခဲတွေကိုကျော်လွန်နိုင်ဖို့တို့မှခွန်အားတွေရှိရလားဆိုတာစမ်းစစ်ကြည့်ဖို့ပေါ့နော်မရှိသေးရင်ဘာလို့ရှိအောင်လုပ်ထားလို့ပဲဒါတရားချက်နေလို့ခေါ်တာပဲနော်ဓမ္မဆိုတဲ့စကားလုံးကကုသဏမှာတကယ်ဖြစ်တဲ့ဖြစ်လိုက်တဲ့အရာကိုမရှိသေးတဲ့အရာကိုရှိအောင်လုပ်စာပေလိုပြောလို့ရှိရင်ဘာဝနာလို့ခေါ်တဲ့စကားလုံးတစ်ခုရှိတယ်။ဘာဝနာကမ္မဋ္ဌာန်းစီရင်တယ်လို့ပမာဏပြောတယ်။ဘာဝနာဆိုတာမဖြစ်သေးတာကိုဖြစ်အောင်လုပ်ခြင်းဖြစ်သေးတာကိုတွတ်တဲ့အောင်လုပ်ခြင်းလို့ဒီလိုလေးပဲရတယ်နော်စိတ်ဓာတ်အားတွေနဲ့ပတ်သက်ပြီးမရှိသေးဘူးဆိုရှိအောင်လုပ်အောင်ရှိပြီးလို့ရှင်လည်းပို့ပြီးတော့ပြည်လာအောင်ကြိုးစားဒါကိုလို့ရမယ်လို့တခုပဲအဲ့တော့လူကရောက်လာပြီဆိုလို့ရှင်ဒီခေါင်းအားတွေလူတိုင်းလူတိုင်းမရသေးရင်ရအောင်လုပ်ဖို့ရပြီးလို့ရှင်ကြီးထွားတဲ့ခေါင်းအားတွေရဖို့ကိုယ်တိုင်မှာရှိနေဖို့လူတိုင်းကြိုးစားရအဲ့လိုမကြိုးစားဘူးဆိုလို့ရှိရင်အခက်ခဲတဲ့မှာပြုတ်သွားနိုင်တယ်ဟုတ်ကဲ့အခက်ခဲကိုမကြော်လွားနိုင်လို့ရှိရင်ခက်ခဲတဲ့မှာပြုတ်ပြီးတော့လက်မြောက်ရှုံးပေးရတဲ့အနေအထားမျိုးရောက်သွားတယ်လူတွေမှာပင်ကိုယ်ဘာဝကိုဒီခွန်အားလေးရှိသူတို့တိုးမြင့်ပြီးတော့ပထဝီဆိုထုံခွင်အားလေးအခက်ခဲတွေကိုကြော်လွားနိုင်အောင်စွမ်းအားမထက်စွမ်းအားထက်အောင်ကိုယ်လေးချင်းပြရမယ်ဒီနေ့လောကမှာလူတွေအပြေးပြိုင်တဲ့လူတွေလည်းလေးချင်းရတာပဲဘောလုံးသွားတွေလည်းလေးချင်းရတာပဲဘောစင်ထိုးတဲ့လူတွေလည်းလေးချင်းရတာမလေးချင်းပဲနဲ့ပြန်ဝဲဝင်လို့ရမရဘူးခင်ဗျာမရဘူးဒီဥပမာတွေလေးချင်းရတာပဲတန်တော့ပြစ်တဲ့လူတွေအားကစားခံရများဘောလေးချင်းရဟုတ်ကဲ့ပေးချင်ထားတဲ့အခါမှာရှင်းပြနိုင်တဲ့ခွန်အားဆိုတာရတယ်။ဒါကြောင့်မလို့စိတ်ဓာတ်နဲ့ပတ်သက်လာလို့ရှင်လည်းပဲခွန်အားဆိုတာရတော့လေ့ကျင့်ပြီးလုပ်ရတယ်။အဲ့ဒါကကိုလိုရမယ်အလုပ်ပဲ။တရားနာပြီးလို့ရှင်တို့မလုပ်ရမယ်ဆိုတာသိဖို့အမှန်တမ်းအရေးကြီးတယ်နော်။ရသော်တရားတရားတော်ကနာရာဟာသင်တာပဲ။တရားနာယူခြင်းသည်သင်တယ်စာပေလိုပြောရင်ပရိယတ္တိလို့ခေါ်တယ်။အေးဘုန်းကြီးတွေကစာပေပရိယတ္တိသင်နေတယ်လို့ဒီလိုမအောင်ဘူးလေ။အားလုံးကနံပါတ်၁သင်ယူရတယ်။သင်ပြီးရင်ဘာလုပ်ရမလဲ။ပฏิပတ္တိလက်တွေ့ကျင့်သုံးတာ။သင်ယူခြင်းနဲ့ကျင့်သုံးခြင်းဆိုတာလူတိုင်းလူတိုင်းလုပ်အောင်။စာလုံးပြောနေတော့စိတ်နဲ့စိတ်နဲ့ပရိယတ္တိပฏิပတ်တယ်အဲ့လိုပြောကြတယ်။ဒီစကားလုံးပြောရင်ပရိယပฏิပတ်ဆိုတာဂျိုးနဲ့မဆိုင်ဘူးဘုန်းကြီးတွေနဲ့ဆိုင်တယ်လို့ဒီလိုသွားထင်ကောင်းတယ်နော်မဟုတ်ဘူးလူအားလုံးနဲ့တက်ဆိုင်တယ်ပရိယဆိုတာသင်ကြားတာပฏิပတ်ဆိုတာထိုသင်ကြားတဲ့အတိုင်းလက်တွေ့လုပ်တာအဲ့ဒီနေရာမှာတော့သင်ကြားတဲ့ဘာသာရတဲ့ပတ်သက်ရင်ကတော့ထူးခြားမှုတော့ရှိတာရန်တာပါရီကျတော့သင်ကြားတယ်ဆိုတော့ဘုရားဟောတဲ့တရားစာပေတွေကိုအဓိကထားပြီးသင်ကြားတာအဲ့ဒီသင်ကြားပြီးတော့ထ
तो तीन चार ठारे टाइम है लेटली चिंता होना रूले मतलब इन दिनों से नीले में की टाइम है ठगाले कमारे के ये सब यहाँ का ये ठाना कामुल सुरा जीवा रे ओ त्यान नारे का ओबियो जारे ठाना कामुल लोवा रे सुरा तीला सुरा सब इच्छन तो यार रे जो ठाणी त्यान नारे लो तीला रा ढाते नारे लो तीला तीला भी है काम जितने लिया ना मौकु ताना काम वो फ्यूडे ने खाकी वाले तीला साउंडी देने काम साउंडी यारे पावना कबचान सीज़ा ने काम सीज़ा यारे ढाले फिर चिंदों ना खोना ये डरे हम लोग दूरे बंदों में खो आस होता है कदमा ये चीज़ ऐ खो आ लिया कह कह भी नहीं जो वाला है तुलना माता के कैसी जालों लो बे वो सिवाई ले पीले वाले लोग ऐसे संजी वाले पावा के कैसी बाबू लो पी गांव पी ले संजी ले ना ऐसे में भी उस लोचे ने के के गांव जो मिया सांप जो जाले तो मिया सांप जा का तुलना का दूरन चुंबी है के के लिए ठाउ जा रहा है मिया सांप जा बोले टाइम जो जाले ดูแล้วก็แค่ๆนี้ยุโสชื่อเลยยะสอบยาก็พอปัดท่าได้แค่ๆงาမျိုးเนี่ยอะไรมาเนาะเอริแค่ๆเนี่ยงาမျိုးโหเบยสุดะบีสุดะนามเนี่ยยะสอบยาทุบท่าไปดูเลยเบยสุดะ60ล้านเสียยินสายะไม่เคสอ่ะเนาะ60ล้านนี่ก็ยินสายะไม่เคสอยู่เบยก็ขอ ไอ้ยินสายะแม้แค่แค่นี้กูจ่อตั้วกูเอ็นอาพิษสีกูเนี่ยสอบอย่างนั้นญาณญูหมดอยู่แกก็มีอยู่โลกนี้ผิดล่ะหรือว่ายောက်ล่ะหรือสมมุติปรมาสงจ่อตวยได้แค่ๆก็บ่ารู้แกเมจิรู้สิเห็นเนาะโหเมจิรู้สิเห็นเนาะตัวเปล่าแค่มาเปล่าได้หมดเนาะเนี่ยสอบอย่างพอปีรู้สิเห็นเนาะดา ติละมาได้มั้ยแกดูโลกมาตะชาแค่ๆนี่เหมียวยาสว่าชื่อเลยมั้ยนัมเบอร์ที่ยินสายอะไรแค่ๆกูก็กูสร้างจิตกูก็กูสร้างจิตได้แต่ยาสอบยาท่องเปลี่ยนอะไรแค่ๆนี่หุบกันล่ะแกรู้ว่ายาล่ะหรือสมมุตินัมเบอร์ที่ยินสายอะไรแค่ๆอ่ะว่าเลยสมมุติอัตตะมวยวันจองหมู่แค่ๆ แต่ชินยีก็ทําแค่ๆหมดล่ะแค่ๆกูเกเกเลดูว่ายาล่ะไม่ได้จาซึอะล่ะที่แต่มวยวันยาวด้วยเป็นโกยาสมูจูเลยคุณน่ะน่ะไม่อยากให้กูจูจองหมดล่ะ เอ่อได้จาสุนัขจริงบาแก่ทั้งสุดแต่มวยวันนี้เอาเสร็จมั้ยโอเคดูว่าที่มาเนี่ยจริงๆรู้อย่างแปลกปัญญาไม่ใช่ไม่ใช่ปุ๊บเลยปัญญาไม่ใช่ไม่ใช่ก็ได้ยังไม่รู้ตะลีรู้ว่ายาวล่ะอะไรได้ใจเนี่ยสร้างไปนี่ว่าสร้างไปแล้วที่บูชาเจ้าสมปัญญาเต็มไปหมดบูชาเจ้าหมด บาเกิดพูดอะไรสุดแต่เมื่อวานเราเนี่ยไลฟ์ลีฟูดเราขอเองเลยดูใช่ไหมเลเวลเนี่ยไลฟ์ลีฟูดูได้ดูได้อะแต่เมื่อวานเราเนี่ยทิ้งไปแล้วร้องมาอยากจีนไทยมากอยากจีนไทยดูได้ดูได้อะแต่เมื่อวานเราพูดปัญญาสาชิบุเชียแต่เดี๋ยวเราปัญญาไม่ใช่ตุ้ยวันดันหรอก ปัญญาชีเยสุทาแต่เจ้าหมดปัญญาชีผู้ใหญ่ด้วยไงเรียนเชิงอ่ะทุกข์อ่ะทุกข์ยากหนาอยู่เนี่ยไม่มีทุกข์ไข้ไข้ผู้จ่อวันไหนเนี่ยอ้ายยากผู้ด้วยสุบิรอไงเชิงเรียกสั่นจ้องทาบุญละนั้นไม่มีนี่บุญโจจ้องเนี่ยบุญละนั้นสิ้นยากหนาได้ก็เจอบุญละนั้นจ้องทา ชาวไทยอยู่ในมะลงๆโลกบาเพิ่นจองมานี่ชูศีลคู่เกษตรโพธิ์ออกมาญาณนี่ฮอดกันพอยืนในตีเล่นงานนี่ตรงมากาตอนซั่วทานานี่ก็
ခေကလေးတွေဘဝကိုတရုပ်ခေါ်တာကလေးလေးကတော့ဂျောဘုတ်ဧကလေးဂျောဘုတ်ဧကလေးကိုပို့ပြီးတော့ကုန်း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 နဲ့သွားနေတဲ့ပုံကြီးရေးထားတယ်ကျောင်းသားကလေးရဲ့ပုံပဲဂျောဘုတ်ဧထဲမှာစာအုပ်တွေကအပြည့်အရွယ်နဲ့မလိုက်အောင်စာအုပ်တွေကအပြည့်ထည့်ထားတော့ကလေးလေးကအဲဂျောဘုတ်ဧကလေးကိုတွေ့ပြီးတော့ကြောက်သွားအဲ့ဒီပုံလေးရေးချပြီးတော့အောက်ကစာရင်းလေးပါထိုးထားလို့ဆိုဒီကလေးဘာဖြစ်ရှိလို့ထပ်ဖို့ခိုင်းတာလို့နဲ့အောက်ကရေးချတယ်။ကြည့်ဟောတော်ကမဟုတ်ဘူးလားခုခေတ်ကလေးတွေကဟုတ်ပါဘူး။ဒါအိတ်တာမန်လေးနဲ့သွားရတာကဂျောဘုတ်အိတ်ကလေးနဲ့သွားရတာ။စာဦးကနေရမဟုတ်တဲ့သွားရတာဟုတ်ကဲ့လား။ဟုတ်ပါဘူး။ကြောက်ပြီးပဲသွားရတာကျူရှင်ဟုတ်လား။ကဗာပြတ်တော်ဆိုလို့ရှိရင်ခလာအာဇီဝိကဘယရသဗျာအာဇီဝိကကဘယဆိုလူ့ဘဝအသက်ရှင်ဖို့အတွက်ဒီမှာတိုက်ပွဲဝင်ရတယ်လူ့ဘဝအသက်ရှင်ဖို့အတွက်ပြည်ညာတစ်ခုဘယရလို့ရှိရင်ဒီဟာတို့ကြော်သွားနိုင်တယ်ဒါကြောင့်မလို့အဲ့ဒါအတွက်ပြင်ဆင်နေတာပေါ့အာဇီဝိကဘယအဲ့ဒီအာဇီဝိကဘယဆိုတဲ့နံပါတ်၁ခက်ခဲနဲ့လူ့ဘဝလူရည်ရင်ဆိုင်ရတာအကျယ်လေးရောက်လာတဲ့အခါကျတော့စီးပွားရှာကြရတယ်ဟုတ်ကဲ့စီးပွားရှာကြရတယ်အလုပ်ကိုင်းရေးရှာကြရတယ်ဟိုးတခြားဝိလန်တဲ့နိုင်ငံတွေထွက်ခွာသွားပြီးတော့စီးပွားရှာကြတယ်လူလောကဆိုတာဒီလိုက်လေးခုလို့ခေါ်တယ်အတမွေးဝမ်းကြောင်းအတွက်လူရည်နေစဉ်လှုပ်ရှားပြီးရုန်းကန်နေရတဲ့အနေအထားတစ်ခုကျဉ်တ်စရာလားပျော်စရာလားသို့မဟုတ်ကြောက်စရာလားလို့နေကြောက်စရာဖြစ်တာဟုတ်ကဲ့ဒီထဲကနေပြီးတော့အဆင်မပြေမှုတွေရောမရှိဘူးကိုကေဆိုရင်ဒီဘဝရဲ့အဆင်မပြေလို့အလုပ်လုပ်နေဖြစ်ပေါ်လာတယ်အများကဘာမှပြောတာနော်ကဘာနိုင်ငံလေးဒီမှာကြောင်းမဲ့အလုံးမရှိအလုံးမရှိဘူးဆိုတာဘာတိတ်တယ်လို့ဆိုရင် no work no money အလုံးမရှိဘူးဆိုရင်ဘာလို့ဝေးမရှိဘူးဝေးမရဝေးမရတာပါဘူး no money no food စာမရှိဘူးဟုတ်ကဲ့အစာမရှိဘူးကရတည်နိုင်မှာအေးဒီဘဝလူတွေရတည်နေရတာဒီလိုရှိတယ်ဘုန်းကြီးတွေလည်းဒါဘုန်းကြီးတွေကြတော့ပစ္စည်းလေးပါလို့ခေါ်ကြတယ်။လူတွေလည်းပစ္စည်းလေးပါပါပဲ။ဘုန်းကြီးတွေကြတော့ပစ္စည်းလေးပါစတုပစ္စည်းကပစ္စည်းလေးပါတဲ့သူကြတယ်။တကယ်ပြောမှလည်းအဲ့ဒီသေးဘူးကဘဝရည်တည်ဖို့အတွက်အချက်လေးချက်ပဲ။လူတိုင်းဟာဘဝတစ်ခုရလာပြီဆိုလို့ရှိရင်ပါတော့နံပါတ်၁စားစရာရှိရမယ်။နံပါတ်၂ဝတ်စရာရှိရမယ်။နံပါတ်၃နေစရာရှိရမယ်။စာရယ်ဝုစရယ်နေစရယ်ဘုန်းကြီးကျတော့စာသင်္ကန်းကျောင်းတယ်လို့ပြောတာပေါ့စာစရယ်ကစာစရယ်ပေါ့သင်္ကန်းစရယ်ကဝုစရယ်ကျောင်းစရယ်နေစရယ်ဒါမရှိရင်ဘယ်အသက်ရှင်နိုင်မှာလို့အသက်ရှင်လူတွေလည်းဒီတိုင်းပဲနာမည်လေးပဲပြောင်းသွားတယ်လူတွေလည်းစာစရယ်ရှိရမယ်ဝုစရယ်ရှိရမယ်နေစရယ်ရှိရမယ်နောက်တစ်ခုကမကြမ်းမှာလို့ရှိရင်ကုသလို့ဆေးဝါပေါ့။ဒါမျိုးပစ္စည်းတွေကလည်းခေါ်တာနော်။လူတွေအသက်ရှင်ရေးအတွက်လည်းပစ္စည်းတွေပါပဲ။ယဟန်တန်ခါးရဲ့အသက်ရှင်ရေးအတွက်လည်းပစ္စည်းတွေပါပဲ။စားစရာရယ်ဝတ်စရာရယ်နေစရာရယ်မကြမ်းပါရင်ဆေးဝါရယ်။ဒီလေးခုမှမပြည့်စုံဘူးဆိုရင်လူ့ဘဝဘယ်လိုလုပ်မလဲ။မယက်တည်နိုင်ဘူး။လက်မရှိနိုင်ဘူး။ဒါကြောင့်မလို့ဒီလေးခုပြည့်စုံဖို့ရာအတွက်လူတွေဟာနေဆိုင်တဲ့ရှာချမ်းနေကြတာဒါအာဇီကံဘယံခေါ်တာနော်သမုဒ္ဒရာဝန္တထွာလို့လူတွေပြောနေကြဒါစားစရာလေးတစ်ခုတွေပြောတာနော်စားစရာလေးကလည်းနေတိုင်းစားနေရတယ်ဘာလို့ဆိုစားစရာကနေတိုင်းကျွေးရတယ်အိမ်ကတစ်ခါဆောက်ထားလို့ရှိရင်ဂျာကြီးခံတယ်အဝတ်ကလည်းတစ်ခါဝယ်ထားရင်ခံတယ်
စားစရာကြတော့ဘလို့မရလို့ဒါကြောင့်မလို့စားစရာကြတော့သဘုဒ္ဓတာ1 1 to 3ဆိုပြီးပြောနေတာเนาะ1 to 3ရဲ့နာမည်လေးကတော့1 to 3ထည့်ရတာသဘုဒ္ဓတရားတော့ရှိတယ်လို့ပြောလို့ပါပဲပြည့်မှာမပြည့်ပဲကိုမနဲ့ဖြည့်ထားတကြံလေးချင်ရဟောက်သွားတာထပ်ဖြည့်ပြန်ညလေးကျတော့ဟောက်သွားပြန်ထပ်ဖြည့်ပြန်ဟုတ်လားဒါကညနေဟောက်တာညနေရင်းလို့တော့ကထပ်ဖြည့်ခြင်းဖြည့်ရတယ်ဖြည့်လို့ကိုမပြီးနောက်တဲ့မနေ့စောရဲကဖြည့်ပြန်ဒါကိုပြောတာပင်လေကြီးဆိုတာဖြစ်တည်ချောင်းလေးအင်းလေးအိုင်လေးကနေပြီးတော့စီးဆင်းလာတဲ့ရေဘလောက်ဝဲဝဲကောင်းငင်ကမိုးတွေဘလောက်ရွာချချပင်လေကြီးကရှန်တက်လာတယ်လို့ရှိကုန်ရှိလူရဲ့ပိုင်းကလည်းရောမပြည့်တယ်လို့မရှိဘူးဒါကြောင့်ဒီသဘောတရားဝန်တထွားလို့ပြောကြတာနော်အမြဲတမ်းသူကဆာလောင်းနေတော့ဒီဟာကိုဖြစ်တင်းမွေရအတွက်ရှာကြံရတဲ့လောကံရတဲ့ဆိုတော့နည်းတဲ့ထောင်မဟုတ်ဘူးဒါကြောင့်ဘုရားကအာဇီဝိကဘယကြောက်စရာကောင်းတော့တဲ့ဒီဟောဒီအသင်မွေဝန်ကြောင့်ကိစ္စကြီးလူတွေကမစင်သားလို့လားစင်သားမဲ့ဆိုရင်ဂျီတောင်တော့ကြည့်သမတမကြီးရဲ့နော်အသက်ရှင်ဖို့အတွက်ဇာတိရတစ်ခုနဲ့လုံးမရတာအများကြီးဝိဇ္ဇာအတွက်လည်းလုံးမရတယ်ဒေဇာအတွက်လည်းလုံးမရတယ်မကြမ်းပါဘူးဆိုရင်ဇေဝအတွက်လုံးမရတယ်ခွန်အားမရှိဘူးဆိုလို့ရှိရင်ဒီခက်ခဲကြီးဘယ်လိုလုပ်ကြော်သွားမလို့လူတွေမှာခွန်အားရှိရမယ်အေးချင်တာပေါ့ကိုယ်ကတော့နေကြတော့နေကြတယ်ဆိုတော့သိပ်မသိကြဘူးပေါ့မစဉ်းစားလို့ရှိရင်သိဘူးပေါ့နော်တို့တော့ဒီခက်ခဲကကျော်တော့ကိုခက်လာပြီဆိုရှင်တချို့နိုင်ငံတချို့နိုင်ငံဒီမှာအစာရေးစံတက်ပြတ်ပြီးပြေးသွားတာတော့ရှိနေစရာမရှိဘူးယန္တိဥဒ္ဓဌာန်ကိုခံပြီးတော့ပြေးသွားတာဘဝပြင်းနဲ့အနည်းငယ်အိန္ဒိယနိုင်ငံဆိုဆောင်းရည်ဆိုလို့ရှိရင်အိန္ဒိယမရှိတဲ့ပုံစံဟုတ်လားhomeless no call အိမ်မရှိတဲ့ပုဂ္ဂိုလ်တွေလမ်းတွေမှာနေဒီတိုင်းပဲရာလီဟုလူအေးချမ်းကြောင့်ဒေသအရပုဂ္ဂိုလ်တွေများအသက်ရှင်ဖို့ဆိုတော့ခက်တယ်ဆိုကိုယ်လေးနဲ့ကိုယ်ပြေးလဲနေတဲ့ပုဂ္ဂိုလ်တွေကတော့ဒါကိုအခက်ခဲလို့မချင်ကြဘူးပေါ့ဒါကဘာလို့လဲခြုံကြည့်မယ်ဆိုလို့ရှိရင်ဟောဒီအာဇီဝိကတရားကကြောက်စရာကောင်းလားမကောင်းဘူးလားကောင်းပါရဲ့တကယ်ကြောက်စရာကောင်းတယ်နောက်ဆုံးမှာဖူလုံးနေတဲ့ပုဂ္ဂိုလ်တောင်မှပဲအေးတက်တက်တာတာနေရတယ်လို့သိရှိဘူးဒီဟာအတွက်လုံးမနေရတာရှိတယ်နော်လုံးမနေရတာစာစရာအတွက်လုံးမရတယ်ဝတ်စရာအတွက်လုံးမရတယ်နေစရာအတွက်လုံးမရတယ်အေးတို့တွေကတော့ပြည်လည်လို့အလုပ်ရှိလို့စာစရာလည်းမပူရဘူးလို့ပြောကြတယ်ဝတ်စရာလည်းမပူရဘူးနေစရာလည်းမပူရဘူးလို့ပြောအဲ့ဒီပြည်လည်နေတဲ့ပုဂ္ဂိုလ်ကြီးကဟုတ်ရဲ့အဲဝေဝံကြောင့်ဆိုတဲ့အခက်ခဲကြီးတစ်ခုကိုသူကြော်ရွံ့နိုင်အောင်အားရှိလို့ကြော်ရွံ့တာ။အားမရှိဘူးဆိုရင်ကြော်ရွံ့နိုင်ဘူး။ဒါကြောင့်လို့ဟောဒီဘဝမှာရှင်းဥစွာလူသားတွေပထမဆုံးအချိန်ရင်ဆိုင်တွေ့ရမယ့်အခက်ခဲကတော့အာစီဝိကမယအတ္တဝေဝံကြောင့်အခက်ခဲပါကျောင်းနဲ့ကျွန်တော်ဆိုလို့ရှိရင်စီးပွားရေးအဆင်မပြေလို့ဆိုကိုယ့်ကိုယ်ကိုတတ်တည်သွားတာဟုတ်လားလူတိုင်းအဆင်ပြေနေတယ်လို့မထင်ဘူးဘဝလေးတစ်ခုရတာလို့ဆိုရင်ရက်ကြည့်ဖို့အတွက်မနေချိုးစားကြနော်ဘာလို့ဆောင်းနေပြီဆိုတော့ရက်ကြည့်ဖို့ရတဲ့ဒါနံပါတ်1အခက်ခဲပဲလူပြေရောက်လာတဲ့လူတိုင်းလူတိုင်းအကြုံတွေ့ရတဲ့အခက်ခဲတစ်ခုအဲ့ဒီအခက်ခဲကခွန်အားရှိတဲ့ပုဂ္ဂိုလ်တွေကျတော့ကြော်သွားသွားလို့ရတယ်ခွန်အားမရှိတဲ့ပုဂ္ဂိုလ်တွေကဒီထဲမှာပဲလက်မြောက်ရှုံးပေးပြီးဘဝကိုအဆုံးသတ်သွားကြတာဟုတ်လား။ကဲ၊ဒီလေလို့ဟောဒီအာဇီဝိကဘယလို့ခေါ်တယ်။အတ္တဝိဝါညောင်းနဲ့ပတ်သက်တဲ့အခက်အခဲကြီးကိုတော့ပြည့်လဲပါရဲ့။ဘာမှပူဇော်ရှိဘူးစားစရာရှိတယ်၊နေစရာရှိတယ်၊ဝတ်စရာရှိတယ်မကြမ်းပါလို့ရှင်။စေဝါအတွက်ကုန်ကြခံနိုင်တယ်လို့ဆိုတဲ့ပုဂ္ဂိုလ်ရင်းရှိရှိပါဒါဖြင့်အခက်ခဲကတော့လည်းပြီးသွားလားလို့ဆိုမပြီးသေးဘူးနောက်ထပ်ဒုတိယအခက်ခဲတစ်ခုလူတွေက
ာပြန်ပြီးတော့ဒီအခက်အခဲတစ်ခုကိုကြော်လွှမ်းနိုင်နိုင်ရတဲ့နေ့နောက်ထပ်အခက်အခဲတစ်ခုကရှိနေပြန်လေเนาะကိုယ့်ကိုယ်သိချာစဉ်းစားကြည့်နောက်ထပ်ရလာမဲ့အခက်အခဲတစ်ခုကိုမြတ်စွာဘုရားကဟောတော့အတ္တိလောကဘုရားလူဆိုတဲ့နာမည်ပြည့်မှာမကြောက်ကြဘူးဒီနာမည်ပြည့်မှာကြောက်ပါနာမည်ပြတ်တော်ပြီဆိုလို့ရှိရင်စီးပွားရေးလုပ်လို့လည်းမရဘူးအလုံးကိုင်နေတဲ့ရနိုင်လူရတဲ့ကောင်လည်းမရတော့ဘူးနာမည်ပြတ်သွားလို့ရှိတယ်ဒါကြောင့်မလို့အတ္တိလောကနာမည်ပြတ်တဲ့ဟာကလည်းကြောက်စရာကြီးတစ်ခုကိုစီးပွားရေးပြည်လည်ပြီးလို့ရှိရင်လည်းနာမည်မပြတ်အောင်နေကြရတာနော်နာမည်မပြတ်အောင်နေကြတခုခုကြောင့်နာမည်ပြတ်သွားလို့ဆိုလို့ရှိရင်ဒီဘုရားဒီအခက်အခဲကြီးကိုကြော်လွန်နိုင်မှာမဟုတ်တော့ဘူး။ဒါကြောင့်လို့နာမည်မပြတ်အောင်လို့လူတွေကမဟုတ်တာလို့တောင်းတိတ်တိတ်ကုန်လို့ကြာတယ်။သူကြားရလို့ပြောပြီးမဆိုနာမည်ပြတ်မှကြောက်။နာမည်ပြတ်မှလည်းကြောက်။ဒါကြောင့်ပဋိသန္ဓကမ္မန္တဘာဖြစ်ဖြစ်ဖုံးဖုံးကွယ်ကွယ်လောက်ကြာ။လူမသိသူမသိလောက်ကြာ။နာမည်ပြည့်စရာရှိလို့ရှိရင်ဒီပုဂ္ဂိုလ်ဟာလူ့ဘဝမှာလက်တီကိုခက်ခဲသွားပြီ။ဟောတာကခက်ခဲတခုပဲเนาะ။အဲဒီခက်ခဲကိုလည်းအင်အားရှိတဲ့ပုဂ္ဂိုလ်ဟာလည်းဒီခက်ခဲမျိုးမကြုံပဲနဲ့ကြော်လွားသွားနိုင်တယ်တဲ့။လို့တော့ဆိုရင်လူ့ဘဝမှာရေခက်ခဲနဲ့ကြုံနေတဲ့ပုဂ္ဂိုလ်တွေရှိတယ်เนาะ။အဲဒီလောကပဲအကျော်ဆုံးမဲ့သွားပြီးနာမည်ပြည့်သွားပြီးဆိုလို့ရှိရင်လူ့ဘဝမှာလက်တီလို့ခက်သွားနေတဲ့ကြောင့်တချို့ပုဂ္ဂိုလ်တွေဆိုကိုယ့်ကိုယ်တတ်ပြီးနားတာ။နာမည်ပြတ်တော့။ဘုရားခက်ခဲပဲကြောက်စရာခက်ခဲကြီးတခုလူတွေမှာကြုံတွေ့နိုင်တဲ့ခက်ခဲ။ဒါပြင်အဲ့ဒီခက်ခဲဆိုရင်နောက်ထပ်ခက်ခဲမရှိဘူးလားဆိုရှိသေးတယ်။ဘာခက်ခဲလို့ဆိုပရိသတ်တာရစ္ဆာဘုရားလူရမဝင်တဲ့ခက်ခဲ။ဘုရားမှာလူတိုင်းလူရဝင်တာမဟုတ်ဘူးနော်။လူရတော့ဝิญဉာဏ်ရတဲ့လူရမဝင်တဲ့ပုံစံတွေအများကြီးဖြစ်တယ်။လူဆိုတာစီးပွားရေးပြည်တယ်ပြီးလို့ရှိရင်ဂုံရှိပြည်ရှိတဲ့နေချင်တယ်။ဂုံရှိပြည်ရှိရှိပြည်သက်တဲ့မှာဝင်ဆန့်ကျင်တယ်ဒါလူရဲ့ဆန္ဒပေါ်လာ။အေးဂုံရှိပြည်ရှိနေပြည်သက်တဲ့ဝင်ဆန့်တဲ့အနေထားမျိုးသူဖြစ်ချင်တယ်။အဲ့ဒါကလည်းမင်းတက်တယ်မှာမဝင်ရဲ့တော့လူရဲ့မဝင်တဲ့အနေထားမျိုးရောက်သွားပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဟာစောစားမြုပ်စားမြုပ်တော့လူကြားထဲမှာခေါင်းမခေါ်နိုင်တော့မြုပ်သွားတဲ့ပုဂ္ဂိုလ်မျိုးဖြစ်နေတယ်။ဒါကြောင့်မလို့ဒါလည်းပဲလူတွေကြော်သွားရမယ်အခက်အခဲတစ်ခုပဲလူလောကရောက်လာပြီဆိုရင်ဒီအခက်အခဲတစ်ခုကိုလည်းကြော်သွားပြန်အဲ့ဒီကြော်လာဖို့ကလိုအပ်တဲ့ခွန်အားတွေရှိရတယ်။ကဲစီးပွားရေးလည်းပြည်လည်းပါတယ်။နိုင်ငံလည်းကောင်းတယ်။လူရလည်းဝင်တယ်။ပြည်လာအခက်အခဲရှိတော့ဘူးရှိတယ်။အဲ့ဒီအခက်အခဲကတော့လူတိုင်းလူတိုင်းမရှောင်သွားနိုင်တဲ့အခက်အခဲ။အားလည်းဆိုရင်မရဏဘေးရာတည်ခြင်းဆိုတဲ့ကြောက်စရာကောင်းတဲ့အခက်အခဲကြီးတစ်ခုဘလောက်ပဲရာဒူကြီးကြီးဘလောက်ပဲစီးပွားဥစ္စာတွေနဲ့ချမ်းသာချမ်းသာနောက်ဆုံးကြတော့ဓာရီကိုစွန့်ပြီးတော့တည်သွားရတယ်ကျုံပါဘုရားဟုတ်လားမရဏပဲတည်ခြင်းဟာကြောက်စရာကောင်းဘူးလူတွေကစီးပွားပြင်းနေဘိုးမတည်ခြင်းနေနာမည်ကျော်နေဘိုးမတည်ခြင်းနေဟုတ်ကဲ့လူရောဝင်းနေဘိုးမတည်ခြင်းနေတို့တော့နေလို့ရလားဆိုတော့ဟုတ်ပါဘူးသာဟောတာကြော်လွားဖို့မဖြစ်နိုင်တဲ့အခက်အခဲကြီးဒါလူဘဝရလာပြီဆိုရင်ဒီခက်ခဲအရှိကိုရှိတာပါပဲနော်အဲ့လိုကြောက်လန့်တဲ့ချာကြော်လွားရမယ့်အခက်အခဲမျိုးကြော်လွားနိုင်အောင်ရဲရောကြော်ဖြတ်နိုင်အောင်ဆိုတာလူတွေမှာခွန်အားပြည့်ဖို့လိုအပ်တယ်ဒါလည်းခွန်အားနဲ့မှကြော်လို့ရဟုတ်ကဲ့ကဲတည်ရဲ့ဆိုလူဘဝတစ်ခါတိတ်သွားပြီလေစကန်းတည်းလူရပြောကြတည်အေးတာပဲပြောရတယ်တည်မအေးနေဘူးလားဟုတ်ကဲ့တော်တော်များများအတွက်တည်အေးတာပဲခဏ
တက်ခါပြောကြတယ်နော်ဒီသွားပြီးတာပဲသေအေးတာပဲမအေးဘူးနောက်တစ်ခုအခက်ခဲတစ်ခုကျန်နေသေးတယ်ဘာလို့ဆိုဒုက္ခတိခရသေသွားပြီးမကောင်းတဲ့ဘဝရောက်နေတယ်ပဲဆိုလို့ရှိရင်ကြောက်စရာမကောင်းဘူးလားမကောင်းပါဘူးခင်ဗျာဩအဲ့ဒီအခက်ခဲကဒီလေအခက်ခဲမဟုတ်ဘူးသေတာလွယ်သေပြီးတဲ့နောက်မှာမကောင်းတဲ့ဘဝရောက်သွားရင်သွားရောခက်တာကဲနည်းနည်းလေးပြောကြည့်ဦးတိရစ္ဆာန်ဘဝရောက်သွားပြီဆိုသွားပြီဟုတ်ကဲ့တိရစ္ဆာန်ကောင်မှာပဲဒီလူတွေကနေညမနေ့ဆက်ပြီးတော့ခိုင်းနေတဲ့တိရစ္ဆာန်တွေဘဝရောက်တော့ဘဝမဲ့နွားလို့ဖြစ်နေတော့ဘာလို့ရောက်လူတွေခိုင်းတာခိုင်းရတဲ့ခိုင်းတဲ့ကောင်မှာလူကနေကောင်းတယ်မသိဘူးမလို့ရှင်လည်းမသိဘူးပြန်မနေလည်းမသိဘူးဘာမှမသိဘူးလူကကိုယ်ဆန္ဒတိုင်းပဲခိုင်းခိုင်းတဲ့အခါမှာချိန်ယူတာတော့မဟုတ်ဘူးနှခေါင်းပေါက်ပြီးတော့မယုံနဲ့အောင်ကျိုးတက်ပြီးတော့ခိုင်းပေါ်ပြတော့ရဲ့ဒုက္ခကြီးချက်ရဲ့ဒုက္ခတွေဆိုမမြင်ရင်ဆုံးလမ်းမှာဆိုကျိုးနဲ့ချီဆောင်ဖို့ဆိုဆက်လေးပေါ်မော်တော်ဆိုင်ကတော့တင်သွားတယ်ကိုရောက်တော့ဟုတ်လားဒီချက်ကလေးကိုယူပြီးရချားမယ်မထင်နဲ့နော်အထုတ်လိုက်အောင်ပြစ်ချလိုက်မကြခင်လူတွေရောက်တာကေသူဒုက္ခဒီဘက်တိုင်းကဲနေဒီဘက်ကဲဝတ္တိရဲ့ဒုက္ခချက်ကြီးရဲ့ဒုက္ခစိတ်ကြီးရဲ့ဒုက္ခဘလောက်ကြီးလို့အဲ့ဒီဘုံဝါမျိုးရောက်သွားပြီဆိုလို့ရှိရင်အေးတက်တက်လာနေဖို့ဆိုတော့နောက်ခက်တော့ဒါကြောင့်လူကရရနေတဲ့အခက်ကလေးမှာခေါင်းအပြည့်ပြည့်နဲ့ဟောဒီကြောင့်ဆရာကောင်းနေအခက်ခဲကြီးကိုကြော်တော့ဘူးလို့မကြော်တော့ဘူးဆိုရင်ဒီချက်ပြန်ရောက်သွားတယ်ဟုတ်ကဲ့လားတော့ကြောင့်ဆရာကောင်းနေတယ်တစ်ချိန်တစ်ခါဒုက္ခတိဘုရားရောက်သွားလို့ရှိရင်လူဘုရားပြတ်တက်ဖို့ဆိုတော့လောခဲနေခဲမှာတော့သူတို့ဘုရားတွေကြီးကြီးချက်ကလေးတွေနဲ့ကလေးတွေကိုမြင်နေရတဲ့ဒိဋ္ဌာန်တွေကြီးသူတို့အတိအကဘာတိကျေတော့သူတို့တွေးတဲ့တွေးဘာတွေးနေလို့လဲစဉ်းစားကြည့်သူတို့ကစာဖို့တွေးတယ်အစာသူ့ပဲတကောက်တော့ဟာလာအနိုင်ချက်နဲ့ဒါပဲရှိတယ်သူတို့မှာအစာဝိုင်းရင်အိတ်ပဲကုသကောင်းမှုလုပ်ဖို့ဆိုစဉ်းစားပါလားစဉ်းစားပါဘူးခင်ဗျာဒီတရားဝဲတော်ကြီးတရားနာတော်မှဘယ်တော့မှစဉ်းစားမှာနော်ဘယ်တော့မှစဉ်းစားဒီလိုစိတ်လုပ်ပေါ်လို့ဆိုတာဒီနေ့ဥပုံနေပါတော့ဥပုံဆောင်သွားစားရောမရှိဘူး။ဒီငါရတဲ့အမေလူတွေဒီနေ့ကောင်ကိုငါမျှပေးဦးမယ်ဆိုရင်စိတ်ရောရှိတယ်။ရှိပါဘူးဗျာ။ရှင်ဒါနာစိတ်လည်းမရှိဘူး၊ဒီလားလည်းမရှိဘူး၊ဘာဝနာစိတ်လည်းမရှိဘူး။ဟောအဲ့လိုဘဝရောက်နေတဲ့အချိန်မှာသူတို့ရဲ့စိတ်အစဉ်ထာဝရအမေလေးကြီး Black and White ဆိုတဲ့အချိန်မှာ Get a Mary ကြီးအမေလိုက်ကြီးကြီးအဲ့ဒီလိုဘဝကနေပြီးတော့လူဘဝပြန်ရဖို့ဆိုတာမှတ်ထားမှခက်ခဲတယ်။ဟုတ်ပါဗျာ။ယဆောဘုရားကဘလောက်ကြီးအောင်ဟောတာတော့ဆိုရင်နော်။အရာတည်းမှာပြောကြတာစာလုံးလေးစားတွေကပြောတာတော့ဥပမာဘယ်လိုပြောလို့ဆိုရင်လူပြေကအတ္တဇင်တဲ့။ဇမပြေကအတ္တဇင်တဲ့။ဇမပြေကအတ္တဇင်ချတယ်လို့လူပြေကထောက်ထားတဲ့အကလေးအဲ့ဒီအနစင်အဖြာချမ်းသာတိပဲလူဘဝပြန်ရဖို့ခက်တယ်လို့ဒီလိုပြောကြတယ်။မြတ်စွာဘုရားကတော့ဘယ်လိုဥပမာပေးထားတော့ဆိုရင်ကာဏကိစ္စပေါ်ပမာတုံ့တယ်။ကာဏဆိုတာမျက်စိမမြင်တဲ့ကံတေတော့ကိစ္စပါဆိုတာမိတ်လက်ခံကြီးရဲ့ဥပမာလက်ခံဆိုတာဒါမှလက်ခံမဟုတ်ဘူးအဲ့ဒီလက်ခံကြီးကပင်လေအောက်ချမ်းမြေမှာရေထဲမှာချက်စားနေတယ်လက်ကမ်းမျက်စိကမမြင်ရဘူးအနစ်တရားကြာပြီဆိုတဲ့အခါကျတော့အသက်ရှူဖို့အတွက်ပင်လေရေထဲနာကျင်လေးကိုခေါင်းကလေးတူပြီးတော့အသက်ရှူတယ်အနစ်တရားကတခါရှူလာနော်ခေါင်းကလေးကပင်လေရေထဲနာကျင်မှာအနစ်တရားကတခါတက်လာတယ်အဲ့ဒီလက်ကမ်းကြီးရဲ့ပင်လေရေထဲမှာအဖောက်တစ်ပေါက်ထဲရှိတယ်ထံဘူထုံကြီးကလည်းပြောကြရံပြောနေတယ်အပေါက်ကလေးကတော့လည်းပဲရှိတယ်အဲ့ဒီထံဘူထုံကြီးကလည်းဒီမိုင်းပုတ်ရံပြောကြရံပြောနေတယ်လက်ကမ်းကြီးကလည်းမိတ္တရာဂျာမဘောင်းကလေးရေမျက်နှာပြူတယ်အ
အဲ့ဒီလိုခေါင်းကလေးဖွင့်လိုက်တဲ့အချိန်နဲ့ခုနကပြောပြန်ညောနေတဲ့တဘိုးကြီးရဲ့အပေါက်နဲ့ခေါင်းနဲ့အန်ကြဆွတ်ပြီးလို့ဆိုတာဘယ်လိုနည်းနဲ့မှဖြစ်နိုင်လဲ။မြတ်စွာဘုရားကအေးအဲ့ဒါကမှဖြစ်အောင်မယ်တိရစ္ဆာန်ဘုရားရောက်သွားမယဲတိရစ္ဆာန်ပြည့်တဲ့ဘုရားရောက်သွားပြီးတဲ့နောက်လူဘဝပြန်ရောက်ဖို့ဆိုတာအဲ့ဒီရဲ့အစားအသောက်များခက်သေးတယ်လို့ခေါ်တာနော်။ကဲဆိုရောက်နိုင်တော့ဘူးလို့ပြောတာလည်းမတူဘူးလားတူပါဗျာအဲ့ဒါအဲ့ဒါကြောင့်ပြောနေတဲ့နည်းနော်ဒါကဥယျာဉ်နဲ့တွက်ပြီးတော့ပြောတာခုခေတ်လူတွေကပြောကြတယ်အခုလူကြီးများတယ်လူကြီးတိုးနေတာမောင်းငါးတော့ကျော်သွားပြီတချို့နိုင်ငံတွေဆိုရင် family plan ရဆိုရင်လူကြီးကတ်တာဖို့အစီအစဉ်တွေလုပ်ဟုတ်ကဲ့မိသားစုစုဝါးကလေးတယောက်ယူသွားမယ်လို့နှစ်ယောက်ယူသွားမယ်လို့ကတ်တာနေချင်အတိပ္ပယ်ကလူပြေတော်နိုင်တိုင်းတော်မရဘူးဆိုတဲ့အတိပ္ပယ်ရောက်အတားခံတယ်လူပြေကိုလာဖို့အတားခံတယ်ပုံစံရှိတယ်နော်အဲ့တော့လူပြေကလူကြီးများတယ်လို့ဒီလိုထင်ကြတိရစ္ဆာန်ကြီးနဲ့နိုင်ရှင်ကြည့်လိုက်ပါတိရစ္ဆာန်ကလူစားအောင်ပြောင်းရဆောင်ရှိတယ်ပင်လယ်ထဲမှာလည်းရေတရဝမျိုးစုံရှိတယ်ဂုံးပေါ်မှာလည်းဂုံးတရဝမျိုးအဲ့ဒီထက်ကတမျိုးနဲ့လူဦးရေနဲ့အဲ့ဒီတမျိုးကလူဦးရေများဒီပြင်မတိနဲ့ကိုယ်အိမ်သားရှိတဲ့ပွဲစိတ်ကင်းလေးပဲရှိပွဲစိတ်ကင်းမှရှိတဲ့ပွဲစိတ်ဦးရေနဲ့လူဦးရေနဲ့ဒီကများမှရှိတယ်ပွဲစိတ်ဦးရေကများတယ်နော်အဲ့အဲ့ဒါတွေနဲ့နိုင်ရှင်ကြီးပြောမယ်ဆိုလို့ရှင်လောကမှာလူဦးရေတွေများတယ်လို့ဒီလိုထင်ပြီးတော့လူ့ဘဝရာခဲတဲ့မနုဿတ္တဘောင်ဘုံလိုမျိုးဆိုဘယ်လိုဖြစ်နိုင်မှာမလို့တချို့ကအတွေးချုံကြတယ်เนาะအဲ့ဒီလိုမဟုတ်ဘူးတဲ့လောကမှာရှိတဲ့တတ္တဝါတွေအားလုံးကိုချုံကြည့်လိုက်လို့ဆိုရင်အမြဲတမ်းလူ့ဘဝရာခဲတယ်အေးဒါကြောင့်မလို့လူ့ဘဝရာလာပြန်တဲ့အခါမှာလည်းအခုလိုအခက်အခဲတွေရိုးရိုးချုံတွေးရမယ်ဖြတ်ဖြတ်ရမယ်အခက်အခဲတွေနံပါတ်၁အသက်ဝေးဝန်းကြောင်းအခက်အခဲအသက်ရှိရေးအတွက်ခက်ခဲတစ်ခုနံပါတ်၂ကနံပါတ်မပြတ်ဖို့အခက်ခဲတစ်ခုနံပါတ်၃ကလူရောင်ဝင်ဖို့အခက်ခဲတစ်ခုနံပါတ်၄ကတည်ဆုံးခြင်းဆိုတဲ့အားနဲ့ချုပ်တွေးရမယ့်အခက်ခဲတစ်ခုနံပါတ်၅ကတည်ပြီးတဲ့နောက်မကောင်းတဲ့ဘဝဒုက္ခတွေဘဝရောက်ပဲဆိုတဲ့အခက်ခဲတစ်ခုဟောလူဖြစ်လာပြီဆိုလို့ရှင်ဟောဒီအခက်ခဲငါးရာကြုံတွေ့နေတာတကယ်အဲ့ဒီအခက်ခဲတွေကိုကြော်ဖြတ်ဖို့အတွက်ခွန်အားတွေရှိဖို့လိုတယ်လို့မြတ်စွာဘုရားဒီလိုနဲ့ဟောတာခွန်အားမရှိတဲ့ပုဂ္ဂိုလ်တွေကဒီအခက်ခဲတွေကိုကြော်နိုင်မှာဘူးတဲ့အဲ့တော့ခွန်အားရှိတာအခက်ခဲတွေဒီဒါကမြတ်စွာဘုရားထောက်ပြတဲ့အခက်ခဲလူလောကမှာကိုယ်တိုင်ကြုံတွေ့ရတဲ့အခက်အခဲတွေအကြီးအကျယ်ပိုပေါင်းဖို့လေဟုတ်ကဲ့ဟုတ်ကဲ့စီးပွားရေးအခက်အခဲငွေကြေးမပြတ်တဲ့အခက်အခဲတရားဝင်တရားမစင်မပြေတဲ့အခက်အခဲဟောအများကြီးရှိဦးမယ်အခက်အခဲတွေနော်အားလုံးချုံးဖို့ကြည့်မယ်ဆိုရင်တော့အခုခက်ခဲကားမျိုးဆိုတာတွေ့ရပြီအဲ့ဒီအခက်အခဲတွေကိုကျော်လွှမ်းနိုင်ဖို့ဆိုရင်ခွန်အားလေးရရှိတယ်အဲ့ဒီခွန်အားနည်းရတာဘာတွေလို့ဆိုရင်နံပါတ်၁ကပညာဗလာအတိလေးတော့ဉာဏ်ပညာဆိုရဲခွန်အား။ဩပညာမရှိသူကြီးဝန်တန်းလို့ဆိုရဲအသက်ဝေးဝန်းကြောင်းမှုဆိုရဲအခက်အခဲကိုကြော်လွှားဖို့ရတဲ့ပညာသင်ကြားရတယ်ခွန်အား။အဲ့ဒါပညာခွန်အားပဲ။ပညာမတတ်လို့ရှိရင်အခက်အခဲပေါင်းကြောင်းများစွာကျုံနိုင်တယ်။ဒါကြောင့်ပညာတတ်ပညာပညာခွန်အားဆိုတာလူ့ဘဝလူရဲ့လူရောက်လာလို့ရှိရင်ပညာတတ်ဖို့ကသိအရေးကြီးတာပညာဆိုတဲ့နေရာမှာဒီနေရာမှာမြတ်စွာဘုရားကပညာကိုဘာလို့ဆိုလိုတာလဲဆိုလို့ရှိရင်လုံတဲ့နာနဲ့မလုံတဲ့နာခွဲခြားပြီးတာပညာလို့ပြောတာဘယ်ရာကောင်းရင်လုံတဲ့နဲ့ဘယ်ရာကမလုံတဲ့ဘူးဘယ်ဟာကဖြစ်ဖြစ်ရှိတယ်ဘယ်ဟာကဖြစ်ဖြစ်မရှိဘူး။ဟောဒီ
နှစ်ခုခွဲခြားသိဖို့ကသိရကြည့်တယ်။အဲ့ဒီကအခြေခံအားဖြင့်ဟောဒီပညာကိုသိရ။အေးလောကီစီးပွားရေးနဲ့ပတ်သက်လာလို့ရှင်ကတော့ဒီအခြေခံပညာတက်ပို့ပြီးတော့အတ္တဘောဝါကြောင့်ပညာဆိုတာမျိုးနဲ့လွယ်။ဒါပေမဲ့မြတ်စွာဘုရားကတကယ်အရေးပါတဲ့အခြေခံအကျဆုံးကိုပြောလိုက်တယ်။လောတဲ့နာနဲ့မလောတဲ့နာလူလောကမှာမလုံတဲ့နာနဲ့လုံတဲ့နာနဲ့မလုံတဲ့နာကိုခွဲခြားမသိဘူးဆိုလို့ရှိရင်ဘာလို့ဖြစ်လဲမလုံတဲ့နာကိုလုံပြီးရဲ့လုံတဲ့နာကိုမလုံဘူးမလုံတဲ့နာလုံရင်အဖြစ်လုံတဲ့နာမလုံပဲနေရင်လည်းအဖြစ်ပဲဟောဒီနှခုအချို့ဆိုးစိတ်ကတူတယ်တချို့ကထင်မောင်းထင်နေတယ်ဒီလိုမဟုတ်တာတွေမလုံတဲ့နာတွေလုံလို့ဒုက္ခရောက်တယ်လို့လုံးတဲ့နာမတတ်မလုံးလို့ရှင်လက်အကျိုးစီးပွားဆောက်လုပ်နေတာကဲလူတော်ကမှကြည့်ပေါ့လူရဲ့ရုပ်ဖြစ်လာလို့ရှင်ဘာတွေကလုံးတဲ့နာလဲဘာမှမလုံးတဲ့နာလဲဟောကြည့်မယ်ဆိုလို့ရှင်လူတော်ကရောက်လာတဲ့လူဝတ်တံခိုးကိုတည်မယ်ဆိုလို့ရှင်ဒုစရိုက်မလုံးတဲ့ပေါ့ဆိုတော့သူများကာယကိုကိုရီးလဲရောက်တဲ့ပတ်သက်ပြီးသူများတက်တက်လာလို့သူများစားခေါ်လာလောတာမြာဆောင်တာလို့ဆိုရဲအခြေခံအကျဆုံးဒီဒုစရိုက်တွေကိုဒါမလုပ်တဲ့ဘူးလို့ပြောမလုပ်တဲ့အလုပ်တခုတခါနှုတ်နဲ့ဆိုလို့ရှိရင်မလုပ်တဲ့အလုပ်ကပါလို့ဆိုရင်နေမပြောသေးဘူးနေနေဆိုတာတချို့ကထင်တယ်ဒီဘူရောင်းကဘယ်ကမချောဆိုပြီးတော့ပြောနေတာလိမ့်နေဆိုတာကဒီတော့အကျိုးစီးပွားဖြစ်တော်မူတဲ့အလင်းမျိုးပို့ပြီးအဖြစ်ကြီးရုပ်ပြင်ကနေတက်ပြီးတော့ဗတရားသတိထွက်တာမျိုးတွေဒါတွေလည်းပြင်နာလို့ခေါ်တယ်နော်အဲ့တော့မစည်းနဲ့ပတ်သက်ပြီးတော့နေနေကြီးစားပြောချင်တယ်အဲတော့ကောင်းတယ်ဒီပြောနေကြတယ်လူပြင်လူတွေခံရတယ်လူတွေခံရတယ်လည်းပြောတော့တာပဲဒါကဥတော်တော့တာပဲဟုတ်ကဲ့ဝေဒီနေသွားလို့တယ်အလုံးနဲ့ပတ်သက်ပြီးနေသွားလို့တယ်ဆောင်းဟုတ်မောင်ရည်လည်းတော့လိန်ညာခံရတဲ့လူတွေရှိတာနော်အေးအဲ့ဒါတွေကမလုံတဲ့နာလိန်တော့ပြီဆိုရင်ဒီလူကနောက်ထပ်ပေါင်းသင်းဆက်ဆံလို့ရတဲ့လူမဟုတ်တော့ဘူးနော်နောက်တစ်ခုမလုံတဲ့နဲ့အလုပ်သက်ပါလို့ရှင်တုံးနေတဲ့လူညင်ညွတ်နေတာကိုမညင်ညွတ်အောင်တိုက်ခိုက်တာမျိုးခေါင်းတိုက်တာမျိုးမလုံတဲ့ဘူးလူကလူအတိုင်းဝိုင်းကမှအချင်းချင်းကွဲအောင်ပြဲအောင်မလုပ်တဲ့ဘူးဒါကိုပြီးသူနာဝါစာလို့ခေါ်တယ်ပြောင်းနေရအစင်မပြေအောင်လုပ်တာမျိုးဒါပဲအမှန်တန်ရှင်းမတဲ့အမှုတခုပဲလုပ်တဲ့နာရပါလို့ဆိုလို့ရှိရင်ပြောင်းနေပြောင်းအခမ်းမသိလို့ကွဲနေတယ်ဆိုရင်စိတ်ဆက်ပြေးရဒါလုပ်တဲ့ညီညွတ်နေတယ်ဆိုလို့ရှိရင်အားပြေးရဒါလုပ်တဲ့ခန္ဓာလေးနဲ့ပတ်သက်ပြီးမလုပ်တဲ့ကိုရှင်မှန်တာကပြောတာလုပ်တဲ့နဲ့ဩဘယ်လိုဆိုလဲလုပ်တဲ့နဲ့မလုပ်တဲ့နဲ့ခွဲခြားသိနောက်တစ်ခုနှုတ်နဲ့ပြောပြီးမလုပ်တဲ့နဲ့တစ်ခုကဘာလဲဖုတ်တာဘာဆိုကြိုင်ကြိုင်ပြပြပြောတာလို့ဆဲတာဒါမလုပ်တဲ့ဘူးလေအဲ့လိုလုပ်တဲ့နဲ့ကိုလုပ်မယ်ဆိုရင်အနည်းဆုံးလူမောခံကိုယ့်ရဲ့ကိုယ်သိခါစီလည်းကြဆင်းပေါ်အဲ့ဒါမလုပ်တဲ့လူလုပ်တဲ့နာကဘာလို့ရင်းရင်းချင်းချင်းတိမ်တိမ်ကိုပြောဖို့ဒါလုပ်တဲ့နောက်တစ်ခုကအကျိုးမရှိတဲ့ဇာတ်တွေမမှန်မကန်အကျိုးမရှိတဲ့ဇာတ်တွေကိုရှောက်ပြောတာအဲ့ဒါကတန်ဖတ်ပလပါအဲ့ဒါကမလုပ်တဲ့လူသူပြောတဲ့ဇာတ်တွေအကျိုးရှိတဲ့ဇာတ်ပြောနေတဲ့အချိန်ပြောတဲ့ဇာတ်မျိုးမှန်ကန်တဲ့ဇာတ်မျိုးပဲဖြစ်တယ်အဲ့ဒါကလုံတဲ့နာ။နှုတ်နဲ့ပတ်သက်ပြီးတော့လူတွေကမလုံတဲ့နာနဲ့လုံတယ်လုံတဲ့နာနဲ့မလုံဘူး။ဒီနှစ်ခုဖြစ်။ကာယကနဲ့ပတ်သက်ပြီးတော့လည်းမလုံတဲ့နာကိုလုံတယ်လုံတဲ့နာကိုမလုံဘူးဆိုရင်ဒါတွေကိုနှုတ်တဲ့မလုံတဲ့ခွဲခြားပြီးတော့သိတဲ့အသိပညာမရှိဘူးဆိုရင်လည်းခွန်အားမပြည့်တဲ့လူပေါ့ပဲနော်။ခွန်အားမရှိတဲ့လူတွေလို့ပြောရမှာပဲ။ဒုစရိုက်အလုံးလုံးနေတာကိုခွန်အားရှိတယ်လို့မအောင်မင်းနဲ့ခွန်အ
ของอาไม่ใช่ฟ้าของอาแม่เดียวสุดที่ปัญญาของอาแม่แม่เดียวดีกว่าจังจีบว่าแต่ขณะเมียมาดูคดีวิชาเลชมีว่าจีบว่าก้องจีบว่าหนึ่งไม่ใช่กินจีบกูตั้งแต่ยามมาแล้วต้อยพัฒนาเนี่ยโทษกันดูใจเรื่องความรู้สึกเราเป็นคนเชื่อใจแต่แกดูจริงๆก่อนเนี่ยดูใจเรื่องความไว้ใจเราคนที่ทำมาชีเนี่ยมีความรู้ยากมากอีแต่ยังว่าแค่ในกุญแจรับรู้สุรินียามนักที่ยึดชีวิตกับอารมณ์สิลุ่มเต้นนั่นเนี่ยลุ่มเต้นนั่นคอยจะดีเนี่ยที่ยังเชื่อไม่แต่เรื่องที่เขาอ้างอุลุยามต้องช้าแต่คุณเดียร์นั่นเองละฮะไม่เขาอ้างยามรู้ดีเลยรู้ปะที่ยังเขาอ้างยามเดียร์นั่นเองที่ยังเขาอ้างยามด้วยสามีพัชรีအတိပညာခွန်အားရရဖို့ပဲကိုယ့်ရဲ့တတိလေးပါတဲ့ပုဂ္ဂိုလ်တွေနဲ့ဆွေးနွေးတယ်အတိပညာခွန်အားရဖို့အတွက်တန်ခါတော်ကြီးဆရာတော်ကြီးကြွလာတဲ့အခါသူ့ကိုတွေ့တဲ့အခါမှာရှင်ပြာဒါကအပြည့်ရှိသလားဒါကအပြည့်မရှိဘူးလားဒါကလုံးတဲ့သလားဒါကမလုံးတဲ့ဘူးလားလို့အော်မေးမြန်းတယ်မှတ်သားတယ်ဒါပါအတွက်ပညာသလားအတိပညာခွန်အားရကြည့်အောင်ကြိုးစားတယ်ဒီနည်းနဲ့ကြိုးစားတယ်အဲ့ဒီလိုမလုပ်ဘူးဆိုလို့ရှိရင်ပညာဗလာဆိုရင်ပညာခေါအားမှာဘုရားနာမှာပြည့်ရအောင်မဟုတ်ဘူးမှန်ပါပါဘုရားမြတ်စွာဘုရားကဒီပညာရဖို့အတွက်လမ်းကြောင်းလေးပေးထားလမ်းကြောင်းဆိုရင်ကခုလိုတရားနာတာလည်းဒီပညာရခြင်းအကြောင်းနဲ့စာပေဖတ်ရှုတာလည်းဒီပညာရခြင်းအကြောင်းပဲတတိလင်္ကာရပုဂ္ဂိုလ်တွေနဲ့ဆွေးနွေးတာလည်းအသိပညာရတဲ့အကြောင်းပဲကိုမသိတာကိုသိအောင်မေးမြန်းစုံစမ်းမှတ်သားတာလည်းအသိဉာဏ်ရခြင်းရဲ့အကြောင်းပဲအဲ့ဒီလိုမဟုတ်ရင်လူတွေမှာလုံကောင်းတယ်လို့ထင်ပြီးတော့မလုံကောင်းတာတွေလုပ်နေရှိသေးတယ်နော်တတဝါကိုလူချောမှကြွတယ်လို့ဆိုပြီးတော့ပါဠိကထာအမှုပြုတာတွေလို့ကြောက်စင်ကောင်းတယ်အတွေ့အကြုံတွေချောနေရနော်တချို့ဘာသာတွေမှာဆိုလို့ရှိရင်လေဟောဖယားကိုပူဇော်ဖို့ဆိုပြီးတော့တတ္တဝါတွေတတ်ဟောကုသိုလ်ထင်ပြီးတော့လုပ်တာလုပ်တာကုသိုလ်ထင်လုပ်တာရတော့ကုသိုလ်ရအောင်ကုသိုလ်ရအဲ့ဒီပုဂ္ဂိုလ်တွေကကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးမလုပ်တဲ့နာကိုလုပ်တဲ့နဲ့ထင်ပြီးတော့လုပ်ပြီးအတွက်ကြောင့်ရလာမဲ့အကျိုးဟာအတော်ကြောက်စရာကောင်းတဲ့အကျိုးတရားကိုရမှာဘာပြောလို့လဲဆိုလို့ရှိရင်ရှင်းတော့ဒီယုံမီဒီယာအိမ်ကိုအဲ့ဒဲလာလို့ဆိုပြီးတော့အိမ်မှာရှိတဲ့စိတ်ကလေးကိုလည်းပြီးပြီးတော့အဲ့ဒဲကိုအခံဖို့လေအဲ့ဒီအခံလိုက်ပြီးတော့ကြောင်းသူကအပင်ငယ်ချပြီးတော့ဘဝရာတန်းရာတန်းလည်းမပြတ်ပြီးတော့တရားစိတ်မွေးနဲ့အများတဲ့စိတ်မွေးနဲ့အများတဲ့စိတ်မွေးဆိုသူရေချတော့မှာမဟုတ်ပဲဘဝပေါင်းပြောင်းပြန်စွာလို့ပြောချင်တာဟုတ်တယ်ဘဝပေါင်းပြောင်းပြန်စွာဒီလိုခံရတယ်လို့ပြောချင်တာအဲ့တော့စိတ်မွေးနဲ့အမြခံရတယ်ဆိုတော့ဟုတ်လားအမွေးထူရဲ့စိတ်ဆိုပုံများနေမှာပေါ့အဲစိတ်ဝဲသားဆိုရင်အမွေးငယ်အောင်မယ်နော်အဲ့လိုဘဝပေါင်းပြောင်းပြန်စွာတစ်ချိန်တစ်ခါမှားလိုက်တာလေးခံရတဲ့အချက်ကနေတာကျလို့ခံရတတ်တယ်အဲ့တော့သွားရောဘာဖြစ်လို့လဲဆိုမလို့တဲ့အာကိုလုံးပြီးလိုက်ပြီးဆိုသွားတာပဲဒီတိုင်းပဲเนาะဒီဒါကြောင့်လို့မလို့တဲ့နာနဲ့လုံးတဲ့နာခေါ်ချလိကိုအရေးကြီးဘူးလားကြီးပါပါဘုရားဖိတ်ရေးချင်တာပေါ့ညာမှားသွားတယ်နဲ့လေမှားတော့တယ်တချို့အရေးတော့တယ်စီးပြီးဝါပြတော့ငယ်ရေးကြီးဘူးလို့လူတွေပြောနေမှာရှိတယ်ဟုတ်ကဲ့စီဝါကိနာဒီဘေးနွားဖြစ်ဖြစ်ကုန်ဒုက္ခရည်ရောဘေးအရာဘေးဖြစ်ဖြစ်အစိတ်ဟာအစိတ်အကုသိုလ်အကုသိုလ်နဲ့နော်အကုသိုလ်ဆိုတာနည်းနည်းလေးလုပ်လည်းပဲနည်းနည်းလေးညံ့ရတော့လည်းညံ့ညံ့ကုသဏ္ဍမှာတည်သွားတယ်ကုသိုလ်ဖြစ်ဖြစ်အကုသိုလ်ဖြစ်ဖြစ်ကိုယ်နဲ့ကိုယ်တို့ကကိုယ်နဲ့ပဲသက်ဆိုင်
သူ့ရဲ့စွန့်ရတဲ့တန်တီးတွေကကိုယ့်ရဲ့စိတ်အဆင်ထဲမှာဂိတ်သွားတယ်ကိန်းတော်ရစွာစဉ်းစားကြည့်ရင်ငယ်စဉ်ကသင်ထားတဲ့ပညာရဲ့ဒီခန္ဓာလေးပြန်ပြီးမပေါ်ဘူးလားပါပါပါငယ်ငယ်တုန်းကတွေ့တဲ့အကြောင်းအရာတွေပြန်စဉ်းစားလိုက်ပေါ်တော့ကြောက်သွားတာမဟုတ်ဘူးဆိုတာသင်ချားတယ်နော်ပါပါပါအဲ့ဒါလည်းပဲကိုလို့တဲ့တည်းကကြောက်သွားမှာမဟုတ်ဘူးပြောက်မသွားလို့ပြန်ပေါ်လာရင်မကောင်းတဲ့စိတ်ခံပြီးရောပါပါပါအေးဒါကြောင့်လို့လုံးတဲ့တာနဲ့လုံးတဲ့တာကိုသိဖို့ပညာဟာအေဒံမှာဘဝတရားခီးသွားဖို့ရတယ်ဒီခေါ်အာဟာသိအရေးကြီးတယ်အဲ့ဒီပညာရပြီဆိုလို့ရှိရင်ဒီတော့ဒီခုနကပြောရတဲ့အခက်ခဲတွေကျော်လွန်နိုင်ပါတယ်ဘယ်လိုဆိုလဲအခက်ခဲတွေကျော်လွန်နိုင်ကဲနောက်တစ်ခုပြောကြအောင်နောက်တစ်ခုရှိရမယ့်ခေါ်အားကဘာလို့ဆိုဝီရိယကလလုံလခေါ်အားလုံးဝခေါင်းအားစရာလုံးဝဒီကရှိရမယ်မရှိဘူးဆိုလို့ရှိရင်စီးပွားဥစ္စာတော့မတိုးတက်နိုင်ဘူးလောကမှာလူတွေကလောကဝိရိယမရှိလို့မကြီးပွားတာလည်းအများကြီးလောကဝိရိယရှိမှကြီးပွားအဲ့ဒီဝိရိယခေါင်းအားချိုးတက်လာပြီဆိုလို့ရှိရင်အတ္တဘွေးဝမ်းကြောင်းဆိုတဲ့ဒီခက်ခဲလေကြော်သွားဖို့ခက်တယ်နာမည်မပြည့်ဖို့ဆိုတာလည်းခက်တယ်ပေးတတ်တဲ့လူရဝေဖို့ဆိုတာလည်းခက်တယ်တည်ခြင်းတရားကိုမကြောက်ဖို့ရင်ဆိုင်ရဲဖို့ဆိုတာလည်းခက်တယ်နောက်နုဂတိဘဝကလွတ်ဖို့ဆိုတာလည်းခက်တာဝိရိယဆိုတာအမြဲတမ်းအရေးကြီးတယ်လောကီစည်းဝါးရေးနဲ့ပတ်သက်တဲ့ဝိရိယကတော့ဘာလို့ဆိုလဲဥဋ္ဌာဏနာစည်းဝါးတိုးတက်ဖို့ပဲဝိရိယရှိရဥဋ္ဌာဏသံဃာဝိရိယရှိရမယ်ဆိုစီးပွားတို့ရှားပြီဆိုလို့ရှင်သူများရဲ့ပုံပြီးတော့ကြိုးစားအားထုတ်မှုရှိရအဲ့ဒါပြီးကြိုးစားအားထုတ်ရုံနဲ့ရလာလို့ဆိုရဖို့ကနာတော့ဘာလို့လိုအပ်တယ်ဆိုရင်ခုနဝိရိယကလည်းကြိုးစားရုံနဲ့မရရည်တဲ့ကြောင့်ဘာလို့လို့ဆိုရင်လုပ်ငန်းချွတ်ချင်မှုဆိုလို့လေလက်ဆောင်များဒါပါချက်ဟောတာအလုံးလုံးတည်းဆိုတဲ့နေရာမှာနံပါတ်1လုံးငန်းချမ်းချင်မှုရှိရမယ်နံပါတ်2ဆွဲကောင်းရမယ်နံပါတ်3ဤပညာသိရမယ်ဟောတိပင်းဆိုင်ဆိုင်ဘာလို့လို့ဝစီပွားရေးပဲလုပ်လို့ဟောဒီသုံးခုနဲ့ဖွဲ့စည်းထားတာဒီကြိုးစားမှုဆိုတာဟုတ်လားကြိုးစားမှုဆိုတဲ့အထက်မှာလုံငန်းချမ်းချင်မှုရှိရမယ်ဆွဲကောင်းမှုရှိရမယ်ဤပညာရှိရမယ်ဒါမြတ်စွာဘုရားတော်လည်းနှစ်ပေါင်း2500ဟောခဲ့တဲ့တရားပါသာပြီလို့ပြောလို့ရှိရင်တက်ခေါ်တယ်တက်ခေါ်ဆိုမိမှန်ချက်ချင်းနဲ့အနမတော်ဆွဲကောင်းတယ်ဥပါယဝိပန္နာနိပညာရှိရမယ်အဲ့ဒါလို့မဟုတ်ဘဲနဲ့ကြိုးစားရင်ကြိုးစားဟောစဉ်းစားနဲ့အရှိမဲနဲ့လုပ်ရင်မှန်မှန်လေးနဲ့ဖြစ်နိုင်မှာဖြစ်နိုင်မှာမအောင်မြင်နိုင်ဘူးလုပ်တိုင်းတော့မရဘူးဟုတ်ကဲ့ဒါကြောင့်ဝိရိယဆိုတဲ့အချက်မှာနိပညာကြိုးစားမှုကျန်ကျင်မှုဒါရီပါရဲမှာဒါလောက်ဒီစီပွားရေးနဲ့ပတ်သက်လာတယ်ဟောမြတ်စွာဘုရားကဒီနေရာမှာဆုံးလို့တဲ့ဝိရိယကဘာလို့ဆိုလို့ရှင်ကိုယ်တန်တာမှာမကောင်းမှုအကုသိုလ်တွေမဖြစ်အောင်ကြိုးစားရမယ်တခုဟုတ်ကဲ့ကုသိုလ်ကောင်းမှုတွေများများဖြစ်အောင်ကြိုးစားရမယ်ဟောဒီနှစ်ခုမြတ်စွာဘုရားအဓိကထားဟောဟုတ်တယ်ဘောဘူးကွာရလာလို့ရှိရင်သာဝဏေရေတခုတည်းလို့သာဝဏေရေတို့ရင်းနေပဲကုသိုလ်ဖြစ်အောင်လုပ်လို့ရတာပဲဈေးရောင်းနေတဲ့ကုသိုလ်ရအောင်ကြောင်းလို့ရတာပဲဩဈေးရောင်းဥပမာပဲကဲတပည့်ရေချိုးဆိုင်ဖွင့်တယ်ဆိုတာတပည့်ရေချိုးဆိုင်ဖွင့်တယ်ဆိုရင်အေးတောက်ရတဲ့လူတွေဟိုကောင်းကောင်းတောက်ကြပါစေတန်တန်ရန်လုပ်တယ်ကောင်းအောင်လုပ်တယ်မကောင်းတာတွေမထည့်ဘူးကောင်းတာတွေခင်းဆိုင်ပြီးတော့လုပ်ပြီးသူတန်ရတံမိုးနဲ့ရောင်းစားဟုတ်ကဲ့ခွက်ကစားပြီးတော့တန်တန်ရှင်းရှင်းစီးနေနေရာတွေတန်တန်ရှင်းလုပ်တယ်ကိုယ်တောက်တဲ့လူတွေကဟိုကျမရဲ့လည်းဖြစ်တယ်သူရဲ့ပျော်ရွှင်မှုလည်းရမယ်တန်တန်တန်ကြီးလည်းတောက်အောင်လည်းတော့မဟုတ်တာမထည့်ဘူးနော်ဟုတ်ရင်ဒီကတည်းကကြားလိုက်တယ်တပည့်ချုပ်ဆိုင်တွေမှာဘလိုင်းစရာလေးထည့်တယ်ဘာထည့်လို့ဆိုရင်အင်္ဂါလေးတော့တဲ့တ िश ူးတွေကိုရေချောထည့်
အိန္ဒာရဲ့တစ်ရှူကြည့်လိုက်ရင်တော့မလိုင်းလိုပဲပေါ်သူကပြောတယ်သူအဲ့ဒီလိုတွေမလုပ်ဘဲနဲ့တန်တန်ကြမ်းကြမ်းခုနစေတနာလဲလုပ်လို့ရှိရင်ကုသိုလ်ရအေးကတောက်ကြတဲ့လူတွေကောင်းပါစေဆိုတဲ့စေတနာလဲလုပ်လို့ရှိရင်ကုသိုလ်ရကုသိုလ်ဆိုတာအမြင့်မီတန်းကြီးပေးနေမှာကုသိုလ်ရတာမဟုတ်ဘူးမြတ်စွာဘုရားဓမ္မကောင်းမှုနဲ့ပတ်သက်ပြီးတော့ဘယ်လိုဟောထားလို့ဆိုလို့ရှိရင်အေးပြီးတဲ့ကနေ့ဆိုတာလည်းနောက်ဆုံးကုံကိုပြောမယ်အိမ်မှာရှိတဲ့ကိုစားတဲ့ပက္ခဏအိုးခွက်စသည့်ဆေးနဲ့ကြောတဲ့အခါပါလာတဲ့ခမင်းညာညံ့လေးတွေကိုသတ်ပေါ်တယ်ဒါလေးစားကြပါစေဆိုတဲ့စေတနာလေး intention လေးပေါ်ပြီးစိတ်ရည်စူးချက်ကလေးထားပြီးတော့စွန့်မယ်ဆိုရင်တော့ကုသိုလ်ရနိုင်တယ်ကုသိုလ်ရအောင်ဆိုတာစိတ်ထားတတ်ဖို့ပဲအရေးကြီးတယ်ဟုတ်ကဲ့လားကိုပေါ်ပြီးပြစ်တာတာမေတ္တာကာယမေတ္တာကိုခေါ်လမ်းသွားတဲ့ပုဂ္ဂိုလ်တွေခရုမတိစူးမင်းကြီးရပါစေနဲ့ဆိုရင်မေတ္တာစေတနာနဲ့သူကတန်ရှင်းလုပ်သွားတာနော်အော်ဒါလည်းကုသိုလ်ကုသိုလ်ဆိုတာယူထပ်လို့ရှိတဲ့အရာမှရှိပါတယ်မယူတတ်ရင်တော့ကုသိုလ်ကိုရမယ်။ယူတတ်ရင်ကုသိုလ်ရမယ်။အဲတော့ကုသိုလ်ရအောင်ကျိုးပန်းအထောက်မှုစိတ်ထဲမှာစိတ်ရဲ့ကျိုးပန်းအထောက်မှုကိုယ်ရဲ့ကျိုးပန်းအထောက်မှုအများကြီးရှိနေကိုလိုအပ်နေ။အကုသိုလ်ကြတော့မဖြစ်အောင်ထိန်းသိမ်းဖို့လိုအပ်နေ။အော်မြတ်စွာဘုရားကမဂ္ဂင်၈ပါးမှာသမ္မာဝါယာမလို့ဟောထားတယ်။ဒီနေရာမှာသူကိလေသာတွေကလွတ်ပြီးတော့မေတ္တာရတဲ့အဆင့်ဆန်းဖြစ်အောင်မရောက်တော့မှပဲအခြေခံအားဖြင့်အကုသိုလ်တွေငါမဖြစ်အောင်နေမယ်ဖြစ်လာလို့ရှင်ဖယ်ရှားနိုင်အောင်ကြိုးစားမယ်ဆိုရဲလောကဝိရိယမျိုးမရှိနိုင်ဘူးလားရှိပါရဲ့ဒီရှိတဲ့ဉာဏ်ရဖို့ဝိရိယဆိုတာဥပမာနဲ့စိတ်ဆိုးနေရင်လည်းဒေါသဖြစ်ရင်လည်းဒေါသမဖြစ်အောင်အရင်ကတတိထားမယ်တရားနဲ့တရားဆက်ဆံပေါင်းနေနေကြတဲ့အခါစိတ်သိုးမိတော့ထိတ်လေးဆောက်ရှောက်အောင်ကြိုးစားရစိတ်သိုးမိအောင်ကြိုးစားရဒါဝိရိယပဲမတော်တဆစိတ်သိုးမိပြန်လို့ရှင်လေမြန်မြန်စိတ်သိုးပြေအောင်ကြိုးစားဒါဝိရိယအေးနောက်တစ်ခါကုသိုလ်ဖြစ်မှုသေးဘူးဆိုလို့ရှင်ဖြစ်အောင်ကြိုးစားဖြစ်ပြီးလို့ရှင်ပို့ပြီးတော့ဒီကုသိုလ်စိတ်ကြီးတိုးလာအောင်ကြိုးစားအော်ဒီလိုကြိုးစားတာကိုဝိရိယကလာလုံလအစွမ်းခွန်အားလို့ခေါ်တယ်။အဲ့ဒီလုံလခွန်အားရှိလာပြီဆိုလို့ရှိရင်ဒီလိုကခုနပြောတဲ့အခက်အခဲတွေကိုကျော်လွှားနိုင်တယ်။ဒီခွန်အားနဲ့ဒီအခက်အခဲကျော်နော်။နောက်တစ်ခုလူတွေရှိရမယ့်ခွန်အားကဘာလို့ဆိုရင်ဒါအရေးကြီးတဲ့ခွန်အားကအနဝိသကလာအပြစ်ကင်းတာဟာကြီးမားတဲ့ခွန်အားတည်းဖြစ်တယ်။ဟုတ်တယ်လောကမှာလူတွေအပြစ်ရှိနေလို့ရှင်လူတယောက်အသိငယ်နေတာ။အော်ဆက်ပါအပြစ်ရှိနေတယ်။အပြစ်ရှိနေရင်ဘလောက်အာဟာရနဲ့ပုံပေါ်ပဲလို့ပြီးသူစိတ်ကတိမ်ငယ်သွားပြီ။ဟုတ်ကဲ့။အဲဒီတော့အပြစ်ကင်းတဲ့ခေါင်းအားမှာအမတမအရေးကြီးနေတယ်။အပြစ်ကင်းရမယ်ကာယကံ၊ဝစီကံ၊မနောကံဆိုတဲ့အပြစ်ဒီတစ်ခုမှမကျွတ်လို့မရတဲ့အပြစ်ကင်းတဲ့ဘဝအပြစ်ကင်းတဲ့ခေါင်းအားကိုဒါကြတော့ဗာတယ်လို့အောင်မလို့တတိနဲ့ကြည်ရကိုကတတိနဲ့ဉာဏ်နဲ့ကြည့်ပြီးတော့အပြစ်ကင်းအောင်နေဖို့လိုတယ်ဒါနော်ကာယကံဝစီကံတို့ဟာဆိုတဲ့အဖြစ်တည်လောကမှာရှိတဲ့တရားဥပဒေနဲ့လောကဥပဒေတွေနဲ့လည်းအပြစ်ကင်းအောင်နေရဒါအပြစ်ကင်းအောင်နေဆိုတဲ့နေရာမှာနော်အစိုးရနဲ့ဆုံးချုပ်ထားတဲ့ဥပဒေတွေရှိတဲ့ဘယ်ပြစ်မှုနဲ့လို့ဒီအပြစ်ကင်းအောင်နေရဒီလိုဆိုအပြစ်မကင်းဘူးဆိုရင်ကိုခံရတာပဲ။အပြစ်ကင်းအောင်ပနေသည့်အတွက်ကြောင့်ခံရပြီ။ဟောအပြစ်ကင်းတဲ့ပုဂ္ဂိုလ်တွေကိုခံရမှာ။ဒါကြောင့်မလို့အပြစ်ကင်းတာကခွန်အားတရားပဲ။ဥပမာလည်းပြောမယ်။အရင်ကတော့ဝိတောက်ကားတွေရှိတယ်ပေါ့။အေးဝိတောက်ကားတွေအတားဥပဒေနဲ့မညီဘူး။မညီလို့အစိုးရတွေကအရေးယူပြီးဆိုတဲ့အခါကျဝိဒောကရှိတဲ့လူတွေပါပေါ်ဘူး
ခွန်ကြီးတို့တောင်မှလာလာပြီးတော့ပြောတယ်ဘုရားကံနဲ့လဲပါဒီကကြီးကမကောင်းဘူးမကောင်းဘူးလို့လာတယ်။ဘုရားကဗျာပြောလိုက်တယ်ငါဥပ္ပရိဘောင်နဲ့နေပါမယ်။ငါဥပ္ပရိဘောင်နဲ့နေဒီကားဆုံးနေစီးတယ်ပြေးပါလေကွာ။အဲ့လိုပြောပြီးမကြအောင်သာသာနေကြရတယ်။တော့ဖြစ်ခင်းတော့မဖြစ်ဘူးနော်။အပြစ်မကင်းဘူးဆိုရင်ခံရမှာလေ။အေးလောကလည်းဖြစ်ဖြစ်တန်ရာလည်းဖြစ်ဖြစ်ဖြစ်ခင်းအောင်နေလို့ဒီလိုဆိုလိုတယ်ဆိုတော့အပြစ်ကင်းတာကခွန်အားပြည့်ရပြီနော်။ဒါဥပမာတစ်ခုပြောပြ။ချမ်းကိစ္စဒီမှာလည်းဖြစ်ခင်းအောင်နေနိုင်ရမယ်။ဖြစ်ခင်းအောင်နေခြင်းဒီအနောက်ဝိဇ္ဇာကလာပါဆိုခွန်အားပြည့်ရတဲ့ခု။အဲ့ဒီခွန်အားရထားပြီးရှင်ခွန်အားအခက်ခဲတွေကိုကြုံတော့မယ်။နောက်တစ်ခုကပါလဲလို့ရှင်ပင်ကကပ်လာစီယုံကြီးခွန်အားဒါလူတိုင်းလူတိုင်းမှာစီယုံကြီးရှိတယ်နော်လူတွေကထင်ကြတယ်ဒီနိုင်ငံကြီးလုံးမှာစီယုံကြီးလို့ဒီလိုအောင်းပေးတယ်မဟုတ်လူဆိုတာအသိဖွဲ့တဲ့နေတာစီယုံကြီးခွန်အားမရှိရဘူးလူဟာအပေါင်းနဲ့ရှိတာဒီပဲနော်မကန်တဲ့စီယုံကြီးခွန်အားရသော်ပြအဲ့ဒါကိုစပေးလို့ပင်ကကပ်လာလို့ခေါ်တယ်စီယုံကြီးခွန်အားကိုမိသားစုထဲမှာလည်းစီဝေးခွန်အားပြတ်သွားပြီဆိုလို့ရှိရင်ဩစီဝေးတွေပြတ်သွားနိုင်တယ်အချင်းချင်းမိတ္တာတွေခန့်ချောက်သွားတယ်ဩစီဝေးခွန်အားဆိုတာနေရာလည်းမလိုအပ်တယ်လူဆိုတာအပေါင်းအသင်းနဲ့နေတာဖြစ်တဲ့အတွက်ကြောင့်စီဝေးခွန်အားရှိရအဲ့ဒီစီဝေးခွန်အားကိုမြတ်စွာဘုရားလေးမျိုးပြတ်သွားနံပါတ်၄ကဒါနာပေးရကမ်းပြေကတာလည်းစီယုံကြီးခွန်အားတစ်ခုပဲဟုတ်တော့ခိုးရှိတာဆိုတော့ကိုယ့်လေလာနဲ့ကျွေးလိုက်ပြီးမွေးလိုက်ဒါပြေတာပဲလေပြေတာကိုယ်ဇနီးမောင်နှံနှစ်ယောက်ကိုယ့်မိသားစုလည်းပဲရှိအောင်ဟုတ်လားကိုကတဏှာသွားတဲ့အခါကျတော့ကောင်းတာလေးတွေ့ဝဲလာခဲ့တယ်သူ့အတွက်သူကလည်းတွေ့ကောင်းတာလေးတွေ့ရင်ဟောစားစရာလေးပါလေးကစားပြီးသူ့အတွက်ဆိုဝဲလာကဲလို့တယောက်တယောက်ဝယ်ပြီးတော့ပေးတဲ့ကဏ္ဍလေးတွေရောက်နေမယ်ဆိုလို့ရှိရင်ဟောမေတ္တာစေတနာပိုမခိုင်မြဲနေဘူးခင်ဗျာထို့တူရဲ့မိတ်ဆွေတွေနဲ့ထို့တူတာသမီးဖြစ်လာလို့ရှိရင်ကိုမိမကဘာလေးဖြစ်ဖြစ်သွားပေးဟောအမေရဲ့ဖြစ်တာမကျင်တာဘူးလားခင်ဗျာကိုကိုယ်ရဲ့မိဘဖြစ်ပြီဆိုရင်တာသမီးစီကတန်ဖိုးရှိတယ်ဖြစ်စီမရှိတယ်ဖြစ်စီကို့ဘုံမှာဘယ်လိုဆိုင်ပေါ်ရလဲဆိုရင်မိဘရဲ့စိတ်နှလုံးမှာမေတ္တာတည်းဖုံးသွားတာဟုတ်ကဲ့အဲ့ဒါကြောင့်မလို့ဒါနဆိုတာစီယုံရင်းထဲမှာအားကောင်းဆုံးနေတယ်လက်ဆောင်ဘုရားဘလောက်ကြီးအောင်ဟောတာလို့အဋ္ဌန္တဓမ္မနံဒါနံဒါနံသဗ္ဗထာသန္တံအဋ္ဌန္တဓမ္မနံဆိုတာမယဉ်ကျေးတဲ့လူတောင်ယဉ်ကျေးစေနိုင်တယ်ဩတကယ်ကိုချုံငယ်ပြီးတော့ကိုအပေါင်းအသင်းနဲ့လူတယောက်ချိုးမဲ့နေတယ်မပြည့်စုံရှာဘူးကိုကကူညီလိုက်တယ်ထောက်ပံ့လိုက်တယ်ဉာဏ်တန်ခါအဲ့လိုကူညီထောက်ပံ့လိုက်တာနောက်ဆုံးမှာပစ္စည်းနဲ့မထောက်ပံ့တော့ဘာပဲဟိငငယ်ချင်းဒါတော့ဒီလိုလေးမိတ္တိထားတာလေးတော့မလုပ်နဲ့ဒါလေးလုပ်ဆိုတော့အကြံဉာဏ်နဲ့ထောက်ပံ့ကျေးဇူးတင်တယ်ကျေးဇူးကျေးဇူးတင်ဟောကောင်းတဲ့အကြံဉာဏ်လေးတွေပေးတာဒါနဲ့ဌာနလေးပါလာပဲ။ကောင်းတဲ့ဉာဏ်ဉာဏ်လေးပြီးတယ်၊လိုအပ်တဲ့အခါလေးအကူအညီလေးပြီးတယ်။ဟောဒါနဲ့ဒါကြောင့်မို့ပေးခဲ့တဲ့အောင်မြင်ရဲ့ဆိုခုခေတ်တော့ပိုးတော့မှထင်ရှားနေနော်။ဘယ်ခေတ်ဖြစ်ဖြစ်ဒီတိုင်းမှာပဲတူတူပါဘူး။ပြီးရင်အောင်မြင်တာပဲဟုတ်ကဲ့လား။ပြီးတဲ့အောင်တော့အစင်ချောတာ။ခုခေတ်လူတွေပုံသိတာပေါ့နော်။အဲ့ဒါကြောင့်လို့ဌာနဆိုတာစီယုံရေးတဲ့အင်အားတစ်ခုပဲကိုယ်အလုပ်အောင်မြင်ဖို့ရတဲ့အင်အားတစ်ခုလို့မြတ်စွာဘုရားဟောခဲ့တာနော်ဘုရားဟောတဲ့တရားတွေလူတွေရှိနေတဲ့ဉာဏ်ဖန်နေမှာပဲလောကမှာလူတွေမရှိတော့ဘူးဆိုရင်တော့ဒါလူဆိုတာမို့လွန်ခဲ့တဲ့ကမ္ဘာဥက္ကဋ္ဌဘုရားရဲ့ထက်ကလည်းကောင်းကောင်းကားရတာလူဒီကနေ့တူတူပဲဟောခဲ့တယ်လူဆိုတာဒီတိုင်းကြီးပဲကောင်းပြီ။ဒါကြောင့်မလို့မြတ်စွာဘုရားကဒါနဆိုတာစီယုံရေးထဲမှာအရေးကြီးတဲ့ဟာတစ်ခုပဲ။မိသားစုအချင်းချင်းတောင်းပါပဲဒါနဆိုတာပါရတယ်။
လူတွေကဒါနဆိုရင်တော့ဘုန်းကြီးတွေလူလာတော့လည်းအောင်းပေးနေကြတာဟုတ်ဒါနဆိုတော့ပေးရတာနော်အဲ့ဒါအရေးကြီးတယ်နောက်တစ်ခုကဘာလို့ဆိုရင်တချို့ကပေးရကမ်းတာနဲ့တန်ဖိုးထားတာရှိတယ်ဘာလို့ဆိုလို့ရှိရင်ရှင်ကြီးကြီးပြောတာကျင်နာတဲ့စကားမျိုးနဲ့ပြောတာပေးရဝိစာမျိုးခေါ်တယ်စကားပြောရင်ဘယ်တော့မှရဲရဲချင်းချင်းမပြောနဲ့သူတော်ဘာခန္ဓာတဲ့စကားလုံးသူတော်ဘာခန္ဓာတဲ့အတန်မျိုးနဲ့ပြောတယ်။နည်းနည်းမှမှကြောကြောပြောလိုက်လို့ရှိရင်ပေးတာတဲ့ဟိုထမင်းတလုံးဒုတိယချက်ဆိုတာကြားလို့ခေါ်လား။အေးတချို့ကျတော့အရင်ကြီးကြီးပြောတာကိုပို့တန်ပို့ထားပေးတာကန္နာတဲ့ပို့တန်ပို့ထား။ဒါကြောင့်ရင်ကြီးကြီးမပြောဘူးခန္ဓာမှာစကားပြောလိုက်တယ်ဆိုလို့ရှိရင်ကိုတို့ရဲ့စိတ်ထဲမှာကြည်မေတ္တာခံပါလား။မှန်ပါဗျာ။အဲ့ဒါကြောင့်မေတ္တာတတ်မခံရအောင်အပြောဆိုနဲ့ပတ်သက်ပြီးတော့ရှင်းပြရမယ်ဒါစီဝေးအင်အားတခုကဲဒါနဲ့အပြောနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့မျက်စောက်ကြားလာနေပြီးတော့လမ်းညွန်ကိုပြုထားတဲ့အချက်ကလေးဒီနေရာမှာပတ်သားဆရာရှိဒါလူလောကမှာလူတွေကစီယုံနာနဲ့နှုတ်ကြောင်းကွဲကြပြဲကြတာနဲ့နှုတ်ကြောင်းဟုတ်ကဲ့ဒီကနေ့ဘာပြောတယ်လဲမတည့်ဖြစ်တာပြောတာအပြောဆိုချောင်းကုန်လို့လူတွေကွဲကြပြေးကြတာအများကြီးပါပါဘုရားအပြောဆိုချောင်းကုန်လို့ပြက်တာတက်တာညာဒါကြောင့်မလို့အပြောဆိုနဲ့ပတ်သက်လာလို့ရှိရင်စီကံချက်ကလေးတို့ထားအဲ့ဒါကိုမြတ်စွာဘုရားကခေါ်လာတာရှိတယ်ကာလီနဝက္ခာမိနောအကာလီနစကားပြောပြီးစဉ်ပြောတဲ့အချိန်မပြောတဲ့အချိန်နှစ်မျိုးရှိအဲ့တော့ကိုယ့်ကိုယ်စီကံကြောင်းရတာစကားကိုပြောတဲ့အချိန်မှာပဲပြောမယ်မပြောတဲ့အချိန်မှာမပြောဘူးခေါ်တာတစ်ချက်ပါတယ်ဒီနေ့သာသမိတောင်းလို့မပြောတဲ့အချိန်တော့ပြောလို့ရှိရင်ညဘူးပြောတဲ့အချိန်တော့မရဘူးခုပါလေလူတွေကောင်းလူကြားတဲ့ကောင်းတော့ပြောနေရနော်ပြောတဲ့နဲ့အချိန်မပြောတဲ့အချိန်တွေ့ချင်ပြီးတော့စကားပြောရင်ပြောတဲ့အချိန်မှပြောမယ်ပြောတဲ့အချိန်ဆိုမပြောဘူးဒါတခုလိုက်တာဆိုတဲ့ချက်ကအမျက်ဆောင်ပြန်ဟောတာနော်လူလုံးကမှလက်တွေ့ချက်တော့ဘူးနောက်တစ်ခုကဘာလို့ဆိုလို့ရှိရင်ဘူတေနဝက္ခာမိလောအဘူတေပြောပြီဆိုရင်မှန်တာပဲပြောမယ်ဟုတ်တာပဲပြောမယ်မဟုတ်တာမပြောဘူးဘူတေနမန္နာကိုပဲပြောမယ်မမန္နာကိုမပြောဘူးနောက်တစ်ခုကပါလို့ဆိုရင်တန်နေနဝက္ခာမိနောပုဒေနရင်းရင်းချင်းပြောမယ်ရရင်ချင်းချင်းမပြောဘူးစကားပြောရင်ရင်းရင်းချင်းပြောမယ်ရရင်ချင်းချင်းမပြောဘူးနောက်တစ်ခုကအထတန်ဟိတေနဝက္ခာမိနောအနထတန်ဟိတေနအကျိုးရှိတာကိုပြောမယ်အကျိုးမရှိတာကိုမပြောဘူး။နောက်ဆုံးအချက်ကပါလို့ဆိုရင်မေတ္တာစိတ်တာဝက္ခာမိနောဒေါသန္တရာ။မေတ္တာစိတ်နဲ့ပြောမယ်ဒေါသနဲ့မပြောဘူး။စကားနဲ့ပတ်သက်ပြီးတော့ပင်ယဝိဇ္ဇာဆိုတဲ့အချက်နဲ့ပတ်သက်ပြီးစီယုံရေးအတွက်မှာသို့မဟုတ်လူမှုဆက်ဆံရေးကိုယ်နေဆိုင်ကဆက်ဆံနေတဲ့အချက်။အဲ့ဒီအချက်ကားချက်ကပဒမအရေးကြီးတယ်။လောကမှာအပြောဆိုကြောင့်ပြဿနာဖြစ်တာပုံများတယ်။ကဲဒါကိုမှတ်ထားပြီးတော့ဒီနေရာစာပြီးငါပြောနေတဲ့အချိန်မှပြောမယ်။မပြောနေတဲ့အချိန်မပြောဘူး။ဟုတ်လား။မန္တာဝန်သာပြောမယ်မမန္တာဝန်မပြောဘူး။ရည်ရည်ချင်းပြောမယ်ရည်ရည်ချင်းတိုင်းမပြောဘူး။အကျိုးရှိတာကိုပြောမယ်အကျိုးမရှိတာကိုမပြောဘူး။မေတ္တာစိတ်နဲ့ပြောမယ်ဒေါသနဲ့မပြောဘူး။အလုံးပေါင်းလိုက်တဲ့အခါငါဘူးဓမ္မတွေ့ရှင်းသုံးပါတယ်နော်တရားနာနေစရာလက်တွေ့ကိုသုံးရမယ့်အားကိုပြောတရားဟာဗာနဲ့ဥပမာဒီလိုဆေးနဲ့အလားတန်တူအေးယောဂပြင်လို့ရှင်ဆေးပင်းကောင်းရင်ထောင်တာယောဂပြောင်းပါမလားမပြောင်းဘူးဆေးဆိုတာတောက်တောက်ရင်ယောဂပြောင်းပါမယ်ရသော်ဘုရားဟောတဲ့တရားဟာလည်းန
နာယုံနာပြီးမကျင့်ဘူးဆိုလို့ချင်းသိအကျိုးဖြစ်လာမှာမဟုတ်ဘူးဟုတ်လားဒါကြောင့်မလို့အကျိုးဖြစ်လာဖို့အတွက်ဒါလက်ဖြစ်ချက်သုံးပြီးတော့နိုင်တာဟောပေယဝိစာဒီတိုင်းလိုက်တာချက်သုံးတော့မယ်ဆိုရင်စီယုံရေတော့အကောင့်တော့ဖြစ်တာကုမိတာဆိုရင်တော့ဘာယတနာမှမရှိဘူးကုအပန်းလိုက်တဲ့မှာဘာယတနာမှမရှိဘူးကုပောက်ဝဲခြင်းနဲ့ဘာယတနာမှဖြစ်တော့ဟောအခက်ခဲတွေအလုံးကြောင့်တော့နောက်တစ်ခုကဘာရည်ကြီးရောဆိုအဋ္ဌစရိယာတဲ့သူမှကိစ္စဝိစ္စရှင်ကိုကြီးလောက်ကံမှုမှာဒါအရေးကြီးတယ်ဒီကျောမိသားစုထဲမှာဟိုဇတိမောင်နှံတယောက်တော့တွက်ကတ်တာရှိတယ်ဒါကနဲ့လို့ဒါကဘာလို့ငါတို့နဲ့လို့ငါတို့ကနဲ့လို့ငါမကူနိုင်ဘူးဆိုတာမျိုးရှိသေးတယ်လေတော့အဲ့ဒါလို့မဟုတ်ဘူးတဲ့သူကိစ္စရှိပိုင်းလို့ကိုကိစ္စရှိပိုင်းလို့အဋ္ဌစရိယာမနေထားရဘူးကြည့်ရမယ်။ဟောလုံးတင်လုံးလိုက်တာဆိုရင်လုံးရမယ်။ဟောအရာထဲမှာဆိုလို့ရှိရင်ဒီလုံးတင်လုံးလိုက်တာမနေထားလို့လုံးတဲ့ပုံကိုယ်တွေလူချင်းတွေမမောဘူးလား။ဟုတ်ပါဘူးခင်ဗျာ။သူကတော့အရာထဲမှာဆိုရင်မနေရဘူးတဲ့။ตาရေးရှိတယ်၊ตาရာပဲ၊ตาရေးရှိတယ်၊ဝိုင်းလုံးတာပဲနဲ့ဆိုပြီးတော့လူချင်းမောင်းခံရတယ်ပေါ့လား။ဟုတ်ပါဘူးခင်ဗျာ။ဒါပဲချင်းမောင်းခံရတာဆိုတော့ဒီအထက်စရိယာကိုလူတိုင်းလုံးတာဟုတ်ကဲ့။ဟုတ်ပါဘူးခင်ဗျာ။ချင်းမနော်လူတိုင်းကခံရလေเนาะလောက်ပါဆိုရင်တော့လူတိုင်းလုံးနိုင်မှာမဟုတ်ဘူးဘယ်လုံးနိုင်တော့အကြောင်းမျိုးမျိုးပြရတယ်မအားလို့အလုံးရှုပ်နေလို့ဟုတ်လားအလုံးဆိုတာသူကလူရှုပ်ချင်ရှုပ်နေမှာမရှုပ်ချင်လည်းရှင်းနေတာဟုတ်ကဲ့အလုံးချင်ပြီးဆိုရင်လောက်တာပဲလေအဲဒါကြောင့်ဘောအထစရိယာဆိုတာတုတ်တူကိုကြီးပေးတယ်ပြောတာလည်းစီယိုကြီးရဲ့ခေါအားတရားနဲ့ဟောနောက်တစ်ခုအရေးကြီးဆုံးကဘာလို့ဆိုလို့ရှိရင်တမဏတ္တဒီကုမှအထင်သေးပြီးအောက်တန်းစားလို့ဆက်ဆံကိုနဲ့တန်းပြီးဆက်ဆံလူကိုဥပမာသူကတော့ပစ္စည်းရှိငါပစ္စည်းရှိငါပဲဆက်ချမ်းသာတယ်သူကပဲဆက်ချမ်းသာလို့အောက်တန်းစားလို့သွားပြီးမဆက်ဆံအဲသူကအလုံးသမားငါကအလုံးရှင်ပြီးအောက်တန်းစားသွားပြီးအဲ့လိုမဆက်ဆံဟုတ်ကဲ့တဏှာထားပြီးဆက်ဆံနိုင်ရမယ်။ဟောအဲ့ဒါမျိုးဆက်ဆံနိုင်တာကိုတမာနတ္တာလို့ခေါ်တယ်။ကောင်းပြီအခုပြောတဲ့သင်္ကာရကဗလာဆိုတာစီဝီခေါ်အားကိုရဖို့ရတယ်ဟောဒီအချက်လေးချက်ကိုနိုင်တာမှာဟာဒီနတ်ဆောင်စား။ဒါကိုသင်္ကဟဝတ္ထုတရားလေးပါလို့လည်းခေါ်တယ်။သင်္ကဟဝတ္ထုဆိုတာစီယုံခြင်းကောင်းအကြောင်းတရား condition of organization condition for organization condition တကယ်တကယ်အရေးကြီးတယ် organization လုပ်ဖို့ရတယ်ဟောတာအတိတ်အရေးကြီးတဲ့အချက်တည်းလို့ပြောတယ်တခါတော့မြတ်စွာဘုရားနဲ့ထက်ကဟတ္တကာလို့ခေါ်တယ်အာရုံကြီးကမင်းသားတယောက်ရှိတယ်အဲ့ဒီမင်းသားတွေကဟတ္တကာဆိုတာမြန်မာလိုပြန်မယ်ရှင်လက်ပြောင်းမင်းသားလို့ပြောမှာပေါ့ပရမဇမတ်ကဘလူးလက်ထဲရောက်ပါဘလူးအာလာဘဘလူးကြီးကိုစားဖို့သွားဆက်ခံတယ်မင်းသားလေးအာလာဘဘလူးကြီးကရသော်ဘုရားတရားနာရလို့သောတာပန်ဖြစ်သွားတဲ့အခါကျတော့အဲ့ဒီဘလူးမင်းသားလေးကိုလက်ခံပြီးတော့မစားတော့ဘုရားလက်ထဲထည့်လိုက်တာအဲ့ဒါကြောင့်သူကဖတ်ထက်ကလို့ခေါ်တာဘလူးလက်ကလေဘုရားလက်ရောက်သွားမင်းသားလေးအဲ့ဒီမင်းသားလေးကအသက်ကြီးတဲ့အခါကျတော့ရေရောက်လာတဲ့အခါရရရတနာကိုပဲဥပါဒကသူရဲ့အချာရံ900ရှိအဲ့ဒီ900တော့သူကဒေဆိုတေရှင်ဆိုရှင်လောက်ဆိုလာမျိုးလို့တပန်နဲ့ထွက်ပြီးသူ့ကိုသိပ်လေးစားကြဆိုတော့မြတ်စွာဘုရားကသူ့ကိုမေးတယ်ဟာတကားတဲ့မင်းပြင်းတက်ကတန်းကျင်ရွတ်တာပဲတဏ္ဍာနယ်ထွက်ပြီးတဲ့ညွတ်တယ်မင်းဘယ်လိုများ organization လုပ်ထားတယ်ဘယ်လို organize လုပ်တယ်လဲဆိုတော့သူကတတိတော်ကတဲ့ပြီးတာကန္နာကြိုက်တဲ့လူကိုပေးကမ်းပြီးတော့ဆက်ဆံတယ်တချို့ကပြီးတာကန္နာကိုအလေးမထားဘူးတဲ့စကားချွေချွေသာသာပြောတာကြိုက်တယ်အဲ့ဒီပုဂ္ဂိုလ်ပြောတဲ့စကားချွေချွေသာသာပြောပြီးတော့စီယုံတယ်အဲတချို့ပုဂ္ဂိုလ်ကပြီးတာနဲ့အလေးမထားဘူးစကားချွေချွေပြောတာနဲ့တော့အလေးမထားဘူးသူကိစ္စရှိဝိုင်းလို့ကိုကိစ္စလို့ဝေါ်ထားပြီးဆောင်ရဲ့နေအမြဲတမ်းကျင့်တတ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်ပြီးတော့မှဆောင်ရဲ့ပေးတယ်အေးတချို့ပုဂ္ဂိုလ်ကဒါတွေကိုဘယ်ဟာမှအရင်ထားဘူး
အောက်တန်းချပြီးဆက်ဆံရင်စိတ်ကနာကြည့်တယ်ဒါကြောင့်တပည့်တော်ကသူတို့အောက်တန်းချပြီးဆက်ဆံဖို့ကိုယ်နဲ့ဓာတ်ထုတ်ထားပြီးတော့ဆက်ဆံတယ်ဒီနည်းနဲ့တပည့်တော်ဒီပြည့်တတ်ကိုစီယုံထားတာပါလက်ဆောင်တာဒီလိုခေါ်ဖို့လေဒီလိုလျှောက်ထားတယ်အေးဒါကြောင့်မလို့သင်္ခါဝတ္ထုတရားတွေပါဆိုဒီ organization ကကောင်းဆုံးချက်လေးချက်ရသောမြေမြေကလည်းလူလောကစီယုံရင်ဒီ relation နဲ့ပဲစီယုံမယ်ခဏခင်လည်းစီယုံရေးကောင်းသမားဖြစ်ခြင်းဒီဟာလည်းစီယုံပါဟောရံနဲ့စီယုံလို့ရှိရင်အောင်မြင်တယ်မေတ္တာနဲ့အောင်မြင်တာเนาะ aggressive တက်ကောအောင်မြင်နိုင်တယ်ရသောမြေကအဲ့ဒီသင်္ကန်းဝတ္ထုဒီဘက်ကိုဟောပြီးတော့ဟောထားတာမရှိသေးလို့ဆိုရင်ဟောရတဲ့ငါမတို့တရားလေးပါဒီစီယုံနဲ့စီယုံမှု၄ချက်ကိုမလိုက်နိုင်ဘူးဆိုရင်တဲ့အမေအပြေပဲဖြစ်ပြစေသာသမီနဲ့မစီယုံနိုင်ဘူးဒီအတွက်ကြောင့်သာသမီရဲ့ခြေကြီးမခံစားရဘူးလို့အဲ့လိုခေါ်တာမှန်ပါဗျာမှန်ပါဗျာမိဘကမိဘပဲမာသနာသမီးကငါ့ကိုဒီထက်ရမှာပေါ့ဆိုတဲ့အတွေ့အကြုံမတွေ့နေဘူးမှန်ပါဗျာဟုတ်ကဲ့မိဘပဲဖြစ်စေကိုယ်တန်းသီးကိုကိုယ်ပေါ်မှာအမြဲတမ်းမေတ္တာရှိနေအောင်ကဟောဒီ၄ချက်နဲ့စီယုံထားမှုလိုအပ်တယ်။အကယ်ဒီ၄ချက်နဲ့မစီယုံဘူးဆိုရင်မိဘနဲ့တန်းသီးချားမှာတော့မလို့မေတ္တာထမ်းချောင်းနေတတ်တယ်။ဒါမှလည်းဟုတ်လား။ဆရာနဲ့တပည့်ချားတဲ့ဒီလိုမလုပ်ရင်မရဘူး။ဒီကိုမောင်းတော်ရည်ချင်းနဲ့မရဘူး။ဘယ်လိုပဲအမျိုးတော်နေနေဟုတ်လားဒီကိုမောင်းတော်ရည်မတည့်တာဒီတပည့်ဒီဟိုမောင်မလေးမတည့်ရတယ်ပြည်ဟောဒီပြည်တာဘာလို့မတည့်တာတော့ဆိုဟောဒီ organization နဲ့ပတ်သက်တာတွေကမကျင့်သုံးလို့ပေါ့အကဲကျင့်သုံးမယ်ဆိုလို့ရှိရင်ဒါမျိုးမဖြစ်နိုင်ဘူးတဲ့ဒါကြောင့်မလို့ CEO ရဲ့အားဟာခက်ခဲတွေကြော်လွားမှုတွေအမြဲတမ်းအရေးပါတယ်ဒီလိုခေါ်တာနော်အဲ့တော့ဒီအားကြီးရောက်ဖို့ရတဲ့အကျိုးစားအထူးကျန်းပါလူ့ဘဝရတာတဲ့အခါမှာဟောဒီအခက်ခဲတွေကိုကြောက်လို့အခုအင်အားတွေပြန်ပြီးတော့ချုံရောမယ်ဆိုရင်ပညာဝလာတဲ့တုံ့တင်မလုံးတင်ခွဲခြားသီးတဲ့ပညာဆိုရင်ခွန်အားရှိရမယ်ဝီရိယဝလာမကောင်းတဲ့စိတ်တွေကိုထောင်းလန့်ဖယ်ရှားကောင်းတဲ့စိတ်တွေကိုထားတဲ့အင်အားရှိရမယ်အနာဝိဇ္ဇဝလာအပြစ်ကင်းအောင်နေတဲ့အင်အားမျိုးရှိရမယ်သင်္ကာရကဝလာစီယုံရေးအင်အားရှိရမယ်အဲ့ဒီအင်အားလေးရမိမိတို့တဏ္ဍာမတိဆောက်တာပြီဆိုလို့ရှိရင်အခက်ခဲမှန်သမျှကိုကျော်လွှားပါမယ်။မှန်ပါပါဗျာ။ကဲကောင်းပြီအဲ့ဒီမှာဘယ်တော့ဒီအောင်ကျော်လွှားနိုင်လို့ဆိုလို့ရှိရင်ဒါပြင်သေခြင်းတရားကိုတော့ဘယ်လိုကျော်လွှားတာလဲဆို။ဟောဒီအာပြည့်နေတဲ့ပုဂ္ဂိုလ်တရားမှာသေတော်ကပဲသူပြုံးပြုံးနဲ့သေနိုင်တယ်။ဟုတ်ကဲ့။မှန်ပါပါဗျာ။သေပြီးတဲ့နောက်လည်းကာယသုတိကိုရောက်ဖို့သေချာသွားပြီ။မှန်ပါပါဗျာ။ကောင်းကာယသုတိရောက်တယ်ကဲဒီထဲမှာပညာအံ့အားနဲ့ဝိရိယအံ့အားအဲ့ဒီနှစ်ခုကိုတိုးမြင့်လိုက်ပဲဆိုလို့ရှိရင်ပညာအံ့အားကဘယ်လိုတိုးမြင့်ရိုးရိုးပညာမျိုးဟောခဲ့တယ်ယုတ်တရားနန္တရားသီလနဲ့လူတွေရဲ့တဏ္ဍမှာယုတ်ကဲ့နဲ့အမျိုးရဲကရှိတယ်ယုတ်နံမှာလည်းတခြားမရှိဘူးဆိုတော့ဝိပဿနာပညာမျိုးဒီယုတ်နံနဲ့ဆိုင်ရာအကြောင်းကြောင့်ဖြစ်နေတာလို့သိလာတဲ့ပစ္စယပရိက္ခပညာမျိုးโอ้ဒီသင်္ခါရတရားဟိမှန်တယ်ဗျာ။ဘယ်ယာမမမြဲပါလားလို့သိလာတဲ့ဟုတ်လားဝိပဿနာပညာမျိုးခန္ဓာကယုံနဲ့နံကွဲတာနာမရူပပြိစေတာထိုယုံနဲ့တရားအကြောင်းဆိုင်ရာအကြောင်းကြောင့်ဖြစ်နေတယ်လို့သိတာပြိစေပြိခယုံနဲ့နံပါမမြဲတဲ့အိသဒုက္ခအနတ္တလို့ရှင်ရှင်သုံးသပ်နိုင်တာကဝိပဿနာပညာအဲ့ဒီဝိပဿနာပညာကဒီတစ်စင့်တက်သွားတဲ့အခါကျတော့မဲ့ပညာနိဗ္ဗာန်ကိုမြင်သိနိုင်တဲ့မဲ့ပညာကုသနာမှာရှိတဲ့စိတ်တော်ရာအစိုးရစိတ်ရဲ့အငြိအကျေးတွေကိုဖယ်ရှားဖြစ်နိုင်တဲ့မဲ့ပညာဖို့ပညာကိုရသွားပြီဆိုလို့ရှိရင်ကြည်စီဝါရေးတို့ဒီအတ္တဝေဝါကြောင့်လည်းပတ်သက်တဲ့အခက်အခဲကိုလည်းကျော်လွှားနိုင်တယ်ဟုတ်လားနဘယ်ပြတ်တာကိုလည်းသူ့မှာဂရုစိုက်စရာမရှိတော့ဘူးပိဋကတ်ထဲဒုတိယမဝင်လာတဲ့ဂရုစိုက်စရာမရှိဘူးတဲ့ခြင်းတရားကိုလည်းတော့ကြောက်တတ်စရာမလိုတော့ဘူး။နောက်ဆုံးမှာဒုတိယဘုံရောက်ဖို့ဆိုတာလည်းကြောက်တတ်စရာမလိုဘူး။အကုန်လုံးကိုကျော်လွှားသွားနိုင်။အဲ့ဒီဉာဏ်ပညာမျိုးဘက်ပညာပုံပညာဆိုတဲ့ပညာမျိုးထိအောင်ရောက်သွားလို့ရှိရင်မ
ဒီဘုရားတခါသေးပြီးရင်နောက်တတ်သေးစရာအကြောင်းမရှိတော့ဘူး။ဟုတ်ပါဘူး။ဟောတည်ခြင်းတရားဆက်ခက်ခဲကိုကြော်လွားပါနိုင်တယ်။ဝိရိယကလည်းမဖြစ်သေးတဲ့အာရုံတွေမဖြစ်အောင်ကြိုးစားရမယ်။ဖြစ်ပြီးသားအာရုံတွေကိုဖယ်ရှားဖို့ကြိုးစားရမယ်။ဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်လုပ်ရမယ်။ဖြစ်ပြီးတဲ့ကုသိုလ်တွေဖယ်ရှားနိုင်ဖို့ကြိုးစားရမယ်။အဲ့ဒီကြိုးစားမှုကဒီဂရီမြင့်ပြီးတော့အမြဲတမ်းဆင့်ရောက်သွားပြီဆိုရင်ခုနကပြောတဲ့မဲ့ပညာပုပညာဆင့်ဆက်ရောက်သွားပါမယ်။ဆယ်ရောက်တော့ပြီဆိုလို့ရှိရင်ခုပြောခဲ့တဲ့အခက်အခဲတွေအားလုံးကိုကျော်လွှားသွားနိုင်တယ်။အေးဒါကြောင့်မလို့တရားချက်ကဆိုလို့ရှိရင်ပြိတ္တတို့ဒီဘုရားရောက်လာတဲ့ site မှာမိမိတို့ကြုံရတဲ့အခက်အခဲမှန်တဲ့ရောက်ကိုကျော်လွှားနိုင်ဖို့အတွက်တို့တွေကပညာခွန်အားဝိရိယခွန်အားအပြည့်ကင်းမှုဆိုတဲ့ခွန်အားစိုးရိမ်ဆိုတဲ့ခွန်အားဒီခွန်အားတွေအမြဲတမ်းတိုးပွားနေအောင်တို့တွေသတိထားပြီးကြိုးစားရမှာပါလားကိုယ်စီကိုယ်စီသဘောကြပြီးကျင့်ကြံကြိုးကိုအထောက်နိုင်ရပါစေကုန်တည Bye.
จะมาบำรุงมาซาอยู่ธรรมาเรียกว่านักกรรมนำยามยาหวังกระจังเช่นเอาเนี่ยตะโมะจ้าจ้าทำยาตาเบตาดาวินยาบำรุงอากูโด